ိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Radio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီခုဖတ်ပြပေးမယ့်အကြောင်းအရာကတော့စာရေးဆရာကြီးအကြွေရေးသားတဲ့ရုံပြင်ကထွက်ကြည့်ပါဆိုတဲ့တယောသာဟာသဝတ္ထုတို့များအပိုင်းဆုံးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာစီစဉ်လေးကိုမစတင်ပြီး Subscribe လုပ်ပါသေးတယ်ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာ။ဤဝတ္ထုတို့များကိုရေးသားသောဆရာကြီးအကြွေကိုရလဲရိုသေလေးသားသမှုနဲ့ဂါရဝပြုပါပါတယ်ခင်ဗျာ။ရပါတယ်ဆိုတော့လေစေကြလို့မင်းသားကကဘာရှားတောင်မဟုတ်ဆက်ကြဝလာရှားသည်။သူ့လိုမင်းသားကဇက်သပင်လောကတွင်တကောင်နဲ့ရှိသည်။တကောင်နဲ့ပဲဒါပေမဲ့ဖွကြဆိုတာစိမ့်ဤကြပဲဇက်ကချင်းအလုံးနဲ့ထမင်းစားနေတော့လဲဇက်ပညာပိုင်းတွင်စိမ့်ဤကြမှာမူဂျူအဆင့်သာရှိသည်အတွေ့အကြုံရတဘာယဝါယပညာတဲ့သည်ကြာလေတော်လေတော်လေသာဖြစ်ရမည်စိမ့်ဤကြကကြာလေလျှော်လေသည်သားအရွယ်မြေအရွယ်နောက်ပေါက်မင်းသားတွေသူ့ကိုတယောက်ပြီးတယောက်ကြော်တက်သွားရသည်စိမ့်ဤကြကနောက်ဆုံးနှံ့တွင်ကြောက်ချ၍နေရသည်ဇက်အဖွဲသည့်ပေါ်အောင်မလားစိတ်ဤကြကိုကြော်တက်သွားမှသေးရသည်စိတ်ဤကြကတော့အားလုံးဤနောက်အတော်ဝေးဝေးမှနှိမ့်တုံနှိမ့်တုံဖြင့်သာလိုက်လာပေလိမ့်မည်ပြောတော့သာအားလုံးကိုကြော်ဖြတ်ရမည်တကယ်တော့ကအားလုံးကသူ့ကိုကြော်ဖြတ်သွားရသည်နောက်ဆုံးမှမျက်စ၍ဖယ်ရန်ဖယ်ရန်လိုက်နေရသူကကျွန်ုပ်တို့ဤစိတ်ဤကြအနုပညာအလုပ်သည်ကြိုးစားနိုင်မှတန်ငါကြသည်နေနေပေါ်လိုက်သည်နဲ့များများဒုက္ခဖြစ်တတ်သည်စိတ်ဤကြကငံပြာရည်မဆွတ်စားမခတ်သောပေါ့ပြက်ပြက်မင်းသားမိမိထမင်းစားနေသောပညာကိုထက်မြက်အောင်လက်ပြောင်အောင်မသွေးမတိုင်းရပါတယ်ဖြစ်ပါတယ်အလွယ်လေးပါလက်သုံးစကားများနဲ့ကျုံလိုကြသလိုဖြစ်ကတတ်စမ်းလှုပ်လာခဲ့သည်ဇက်ပညာအကြောင်းကိုမေးကြည့်သူတခုမှမသိဇက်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 နဲ့နေတာဟာဇက်ပညာပေါ့ဟုပြီးစလွယ်ဖြေပါလိမ့်မည်လူငယ်ကြီးခိုင်တော်မှရှမ်းရှမ်းတော့အောင်မြင်ခဲ့သေးတာပဲလူငယ်ဤကြလည်းရှမ်းရှမ်းမတော့တော့မှမိတ်တို့မိတ်တို့လောက်တော့အောင်မြင်ရမှာပေါ့ရပါတယ်ဇက်သပင်ခေရှေးပိုင်းပြတ်သက်လောကတွင်လူငယ်ကြီးခိုင်ရှမ်းရှမ်းတော့အောင်မြင်ခဲ့ဘူးသည်စိန်ဤကြကသူ့ကိုယ်သူလူငယ်ဤကြဟုသမုတ်ကမိတ်တို့မိတ်တို့အောင်မြင်ရမည်ဟုကြုံဝါသည်ဇက်ဆရာတကယ်တော်တော့မှာပေါ့စိန်ဤကြကိုငဘောမှသိထားသောဇက်သမားများကစိုးရိမ်တကြီးဝိုင်းမေကြသည်ငဘောတို့သည်ထင်အားမြင်အားကိုဟုတ်ဟုတ်မဟုတ်ဟုတ်စွတ်ရွတ်လောက်ကန်ရသည်မဟုတ်ပါလောတကယ်တော့မကဘူးဗျအကဲတထောင်တွင်မှာဗျတို့ဖြင့်ပင်မြမဇသပင်ဤရှေးပိုင်းပြတ်သက်လောကတွင်လူငယ်ဤကြဟူသောမင်းသားတကောင်ခတ်ကြောင်ကြောင်ပေါ်ထွက်လာသည်အသက်ပဲ40ကျော်နေပြီလူငယ်ဤကြတဲ့မင်းသားရဲ့အချိုးမပြေးလိုက်တာစိတ်မှနှံ့သေးရဲ့လားမသိဘူးရောက်လျာရက်ကလျာဒေသတွင်ပွဲကြည့်ပြိသက်ကဝေပန်ရသည်စိတ်ဤကြကနဂံပတိမတုံမလုံဝေပန်ရေးအလိုမရှိဟုမကြွေးကြော်သေးတော်လဲဝေပန်ရေးကိုဂယုမဆိုင်ရောင်းကိုကလက်တွေ့ပြခဲ့သည်နာမည်ရှိမှလူငယ်ကိုမဖြုတ်ဖဲနေခြင်းသည်ဇက်ဆရာကြီးပြိသက်တည်းကတော့ပြော့ကုန်ပြီဘာပြောတာလဲရုပ်ကတော်တယ်တဲ့လားတော်အောင်မှာဗောဗျာတနုယူသားကိုမဟုတ်ဘူးဇက်ဆရာရဲ့နာမည်ရှိမှလူငယ်တက်ထားတာကိုပြောတာအသက်40ကျော်ကလူငယ်ဆိုရင်လူကြီးကအသိဉာဏ်ချစ်တဲ့ဖက်လန့်နေတဲ့အဖိုးကြီးဖြစ်ရမယ်တဲ့မနာလို့လို့ပြောတာပြောပါသေးဗျာတန်ပတ်ကုန်ရင်သူ့လို့လို့အော်တုံကုန်းတော့ရက်သွားလိမ့်မယ်ရုပ်ကတော့လူငယ်ဤကြပဲရပါတယ်မင်းသားကခဏခဏရပါတယ်ရပါတယ်ပြောတော့ဇက်သူဇက်သားများလည်းရပါတယ်ဖြစ်လာရသည်ဘာမဆိုရပါတယ်ကြီးသာမရတာတခုမှမရှိမိသမားကလည်းမိဆရာတွင်ရပါတယ်ကားသမားကလည်းကားဆရာတွင်ရပါတယ်ထန်းစဉ်ကလည်းပစ္စည်းရွှေရာတွင်ရပါတယ်မိသမားရပါတဲ့ကြောင့်မိတွေလင်းတာလင်းမလင်းတာမလင်းဖြစ်ပေါင်းများပြီကားသမားရပါတဲ့ကြောင့်စတင်ကားတွေမှားတာမှလွဲတာလွဲပေါင်းမနေတော့ထန်းစဉ်သမားရပါတဲ့ကြောင့်မိလုံးကွဲတာတွေမိကြောင်းကွဲတာတွေမရင်မတွက်နိုင်တော့အရာမင်းပြောရမယ်စကားပို့လို့လည်းမဖြစ်ဘူးလို့လို့လည်းမရဘူးအတိအကျပြောမှဖြစ်မယ်အရေးကြီးတယ်နော်စကားမသွားရင်ဇက်တစ်ခုလုံးသွားရောပြဿနာတလိုက်တာကပြောရမယ်စကားကိုအတိအကျရေးပေကာ
ကြက်ခိုင်လေးကျင်ခိုင်သည်ဇသမားကစာရွက်ကိုခေါင်းပေးချထားကရပါတယ်ဒီတစ်ချင်းကဇယောယုတ်ရဲ့ရေးကြီးတယ်ဇလန်တစ်ခုလုံးရဲ့ရွေချက်ကိုဒီတစ်ချင်းမှာဖော်ပြထားတယ်ဒါကတလုံးမှမှားလို့မဖြစ်ဘူးနော်ရပါတယ်ဆရာဒီမဲ့ကိုပါတာခမရသေးဦးဆောင်မှာဂယုနာဒေါသနော်ဟိုကိုသမီးကိုဒေါသဖြစ်ပေမဲ့မရရတဲ့အမူအရာနဲ့ကဲနည်းနည်းလောက်စမ်းကြည့်အောင် ဆမ်းမလိုပါဘူးဆရာရဲ့ပါတန်တို့ဇက်ကစားလာတာသွားတော့အမွှေးပေါက်နေပြီဝင်ထဲကြမှာတခါတည်းတန့်လို့မယ်ရပါတယ်တယောက်ကပြောလဲရပါတယ်နောက်တယောက်ပြောလဲရပါတယ်စိန်ကြမှာစာရွေတစ်စက်လုံးရပါတယ်ကြီးဖြစ်နေကြသည်တကယ်ကတော့ခါတယောက်မှမရတော့စကားတွေပူပြောသည်အရေးကြီးတာတွေကြမ်းနေခဲ့သည်အမှုအရာတွေကလည်းမင်းတန်းကြီးပေါ်ရှွရှွဇက်ကရာမှဟုတ်ကြပါလေသား ညာကြီးယူကောင်းယုံဝိကျေတန်းကြီးလှုပ်ရှားနေကြတယ်လို့ဖြစ်နေသည်ပြဿတာရိုက်တာအများကြီးအားကြီးစိတ်ပန်းရသည်သေများပင်သေကျင်စိတ်ပေါက်မိသည်စိတ်တော်မရှိပါနဲ့စိန်ကြီးခမရသက်ကရပါတယ်ဇက်လို့သတင်းကြီးနေတယ်ကျွန်တော်တို့နှစ်ထုပ်ပလူကဇက်သမားဆိုလို့မရဘူးဗျရွာသားအတော်များများကာဘူးဆိုဘူးတဲ့လူတွေဖြစ်နေတယ်ဆိုရင်တော့ဆိုမှန်းသိတယ်ပြီးကပြကရင်လည်းကာမှန်းသိတယ်ရွာငယ်ပေမဲ့ဇက်အတွေ့ကြုံ
ပြောသည်စိတ်ကြသည်စေပြင်းလိုက်ကိုခဲကပြုံးစည်းစည်မျက်နှာဖြင့်နားထောင်နေသည်ပွဲလက်ခံ၍ဆရာယူပြီးနောက်ထုံးစံတိုင်းပြောလိုက်သည်ရပါတယ်နှစ်ထုပ်ပလို့ရွာဖျားပွဲကကြက်ပြံမကြစီလာသည်ရွာနီးချုပ်ဆက်ကပါလှေနဲ့လှဲနဲ့တကူးတကလာအားပေးကြသည်ဖြင့်ပိဋကမဲမဲလှုပ်ဖြစ်နေသည်ပွဲစည်းတန်းကြီးကပင်တမျောတခေါ်ပွဲကဗလာပွဲ ယုံပလာနေရာမရွေးကားကဲ့သို့စိန်ကြဖို့လူပင်လေကြီးကိုကြည်ကကနေ့ညနှစ်ထုပ်ပလို့ဒေါသတွေကိုစိန်ကြကြီးအကြောင်းကောင်းကောင်းသိသွားရမည်ဟုစိတ်ကိုမောင်းတင်လိုက်သည်။ဩဘာလက်ခုတ်တန်တွေတစ်ဖြောင်းဖြောင်းတညာညာဖြင့်မိုးချင်းကြီးလျံစေရမည်။ထိုညပြတ်သက်မှာဒုတိယလူဤတတိယအသည်မှစတုထအဆွေးအမိရှိဦးကြောင်ကြောင်ပြတ်သက်။ပြတ်သက်နာမည်ကကြောင်းသလိုဇလန်းကလည်းကြောင်းသည်။အဖေတကူသားတကူ ဘာကြီးတကူဦးလေးတကူစိန်ကြတယောက်ထဲကစမ်းစမ်းရဲရဲလေးကိုလေးရုပ်ခွဲ၍တယုတ်ဆောင်သည်ပြတ်သက်တိုက်စင်ကထုံးစံတိုင်းရပါတယ်နဲ့ပေါ့ပေါ့လုတ်ခဲ့သောဇတမမများသည်တကယ်ကတော့ခါတွင်လဲထုံးစံတိုင်းရပါတယ်ပင်ဇလန်းကအချစ်ကိုအသားပေးကဖိုက်တင်ငန်းကိုအယိုးပေး၍ဟာသကိုအရေကုန်ပေးထားသည်မြင်းစီးပြီးအတိမအမာမမသိဆိုသလိုဘာမှမသိသောခက်ရှုပ်ရှုပ်ခက်ရှော်ရှော်ဇလန်းဖြစ်သည် မင်းသမီးမရဆိုင်အတန်လေးညောင်နာနာဖြင့်ရွှေပွဲလာအပ်ပေးသည်များရှင်ယနေ့ညတင်ဆက်မိပြသက်ကတော့လူငယ်ဤကြားအထူးသဖြင့်ဆောင်ထားတဲ့ဒုတိယလူဤတတိယအသည်မှစတုထအဆွေးဆိုတဲ့အစင်းမြင့်ပြသက်ဖြစ်ပါတယ်ရှူသားတော်မူကြပါရှင်လက်ခောက်မှုတ်တန်လက်ခုပ်တီးတံများကြတွင်ဟာဘလို့နာမည်ကြီးတော့ဟာစူးစူးဝါဝါအော်တန်ကိုကြားရသည်ပြသက်စကား၍သိမ့်မကြခင်ပိဋကအော်တန်တွေ ခုနားဒီနာကစီကနေလောင်ကနေကြားရသည်အစင်းမြင့်ဆိုတာတော့ဂျန်နှုတ်ဖူထားလို့ဖြစ်ရမယ်ဘယ်ဟုတ်မလဲကွာမောင်းတင်ရှူသွင်းပြီးတော့လူကားနဲ့ဖိနှင်းလို့အစင်းမြင့်တာဘာတွေလဲဖြိုးရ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 ိုးနဲ့ရွာတဲ့ခွေးယူဝင်တော့အတိုင်းပဲပိဋကအကြီးကျယ်စူးကုန်သည်ဘလို့မှဆက်ကားလို့မရတော့အစင်းမြင့်ပြတ်သက်ကြီးကိုတပိုင်းတန်းလန်းနဲ့ရက်ပြီးနှစ်ပါးသွားထွက်လိုက်ရသည် ရပါတယ်ရပါတယ်ပေါ့ပေါ့ပြောကလွယ်လွယ်လုတ်ခဲ့သမျှတကယ်လက်တွေတွင်မရနိုင်ကြောင်းကိုစိတ်အကြာကောင်းကောင်းကြီးသိသွားကြပြီ။ဣကြာကွေ 1989ခုနှစ်ဒီဇင်ဘာလသဘင်မဂ္ဂဇင်ပန်းတွင်နဲ့ဂိမ်းဟိုဘဲခါများမှာကွယ်စမ်းကြရေးတစ်သက်တစ်ဖွဲ့ပန်းလာတွေဆက်မလဲတော့ကွယ် ဤကပွဲနာစဉ်ကာလတိုင်းစိန်ဤကြာရေရွတ်နေကြသခြင်းဖြစ်သည်မင်းသားငယ်ငယ်လေးတွေနှစ်ပါးကွယ်မှာပန်းဆက်ခံရသည်ကိုလူကြီးပီပီစိန်ဤကြာမနာလိုတားအရွယ်မီးအရွယ်လေးတွေအောင်မြင်မှုကိုစိန်ဤကြာဘလို့မှမူတီတာမပွားနိုင်ဒီကောင်လေးတွေကမနေ့တနေ့ကမှဆင်မော်ရောက်လာတာအဖေအရှင်အကိုအရှင်ဘာကြီးဘာတွေတွေရဲ့အရှင်နဲ့ဇက်ကုံပေါ်မှာတက်ပြီးကျဲနေရတာဒင်းတို့တော့ပန်းဆက်ကြတယ်ပန်းပိုးကြတယ်
ကိုယ့်အချိန်နဲ့ကိုကျဲနေတဲ့ငါကြတော့ဘယ်သူမှပါမဆက်ကြဘူးပါမပို့ကြဘူးပါမပေးကြဘူးအနေနဲ့ရရကမုတ်ဆိုးမတွေတစ်ခုလက်တွေတဲ့ညညတာကိုဆက်ကြသမ်းမှာပို့ကြသမ်းမှာပေးကြသမ်းမှာဟိုဘယ်ခါများမှာကွယ်စမ်းကြရေးတစ်သက်တစ်ပွဲပန်းလာတွေဆက်မလဲတော့ကွယ်ပြီးတတ်ကြတော့လေအမိပြရသည်ဆိုသလိုဘာတွေပဲကြုံဝါအဆုံးတွင်ဤသချင်းကိုညီကစိတ်ဤကြစိတ်တတ်ကြသည်ကြီးကြနေသောစိတ်တတ်မှာမြေလက်ပိုင်းမြို့တစ်မြို့တွင်ပြန်တင်စရာကြုံလာသည်ဇမင်းသားကြီးဖိုးကြဖိုးကြတိုင်းပြည်ကမျောမြမသပင်စင်မြင့်မောဝင်းဝင်းထဲတဲ့ထင်ပေါ်လှသနောကိုပိုင်သချင်းမရှိ၍သူများသချင်းကိုခတ်တီတီခိုးချကနှစ်ပါးကနေစဉ်ထူးခြားမှုတစ်ခုဖြစ်သွားသည်လူရှင်တော်ကိုဘတန်ကပန်းတစ်ခက်လာပို့၏ပန်းကအဖိုးတန်ပန်းကြီးတော့မဟုတ်မြေလက်ပိုင်းတွင်တွေ့ရသောစက်ကူပန်းဖြစ်သည်အဲ့ဒါဘသူပို့ခိုင်းတာလဲကိုဘတန်မသိဘူးဇက်ဆရာဇက်စင်မေးကိုလာပေးသွားတာပဲမင်းသားကိုပေးလိုက်ပါလို့မှားသွားတယ်ဘသူကပေးပေးပန်းပေးခံရသည်မှတေးကြပြီစိတ်ဤကြအယံပျော်သွားသည်ဇက်ကစားခဲ့သည်မှာအနှစ်နှစ်ထောင်ကျော်ခဲ့ပြီဤကဲ့သို့ပန်ပေးခြင်းပန်းဆက်ခြင်းကိုတကြိမ်တစ်ခါမျှမကြုံဘူးကဲတခဲနဲ့အားပေးကြသောမြေလက်ပရိသတ်များကိုကျေးဇူးဥပကာရအထူးတင်ရှိပါတယ်ခင်ဗျာမိဘများမြောက်စားမှတောက်ကြွရမယ်မင်းသားဆိုတော့ပန်းတစ်ခက်ကန်းဆက်လိုက်တာနဲ့အမျှအတိုင်းမသိအောင်ပျော်သွားရပါတယ်သို့ပါသောကြောင့်ဇမင်းသားကြီးဖိုးကြဖိုးကြပန်းနှွေးနဲ့ပျော်ဟေးဇမင်းသားကြီးဖိုးကြဖိုးကြပန်းနှွေးနဲ့ပျော်စိန်ကြငဘောမှာစက်ကူပန်းကလေးကင်မြောက်ကကိုယ်နေအောင်ကသည်ထိုညနှစ်ပါးခွင်မှာဇက်စင်မောမြောက်တင်ကမြင်သလိုအလွန်မင်းမျက်စိနောက်စရာကောင်းသွားသည်မြေလက်ပရိသတ်သည်စိန်ကြကိုငဘောအဖြစ်ခွင့်လွှတ်ထားကြသည်ဖြစ်၍လက်ခုပ်တီးကအားပေးကြသည်ဟာဟာကျုပ်ရဲ့ဇာတာဆန်းလက်ကအမြုပ်တသည်သည်ထွက်အောင်အတက်ကြီးကိုတက်လာပြီဗျမြမပြီးအရရလှဲ့ကလာတာဒီမြို့ကြမှာပန်းဆက်တာခံရတော့တယ်မှန်သည်အခြားသောမျိုးများကစိတ်ဤကြကိုဖုတ်လေသည်ငပိရှိသည်ဟုမမှတ်ကြ။လိမ်မော်သည်ပေးခြင်း၊တရားလုံးပေးခြင်း၊ချိုးချင်ပေးခြင်းမှလုံးဝမရှိ။ဇက်ခုံနောက်ပိုင်းသို့ဝင်လာမိတ်ဆက်ချင်းမျိုးမကြုံဘူး။ဗတ်ဆက်ခံရဖို့မှာစိတ်မြပင်မကူးဝွန်ကြီး။သိလဲမြောက်မနေနဲ့အုံးမြင်လာကြီး။ဗတ်ဆက်တာဘာလို့လဲဆိုတာစုံစမ်းပြီးမှမြောက်။ဇက်ခုံမန်နေဂျာဟာယူလီငပြော့ကအမြင်ကက်ကက်နဲ့ပင်အပေါက်ဆိုးမှုတ်သည်။သူကစိန်အီကြာနဲ့တငယ်ချင်းဆိုတော့စိန်အီကြာကိုသူများတွေကမင်းသားကြီးခေါ်ပေမဲ့သူကတော့မခေါ်မင်းလာကြီးဟူသာအမြဲတမ်းခေါ်သည်ဘသူဆက်ဆက်ပေါ့ကွာပန်းဆက်တာသာလိုရင်းမို့လားကွာငါလိုမင်းသားဆက်ကြဝလာရှားဆိုတာမင်းမြင်ပြီမို့လားဟုတ်ပါဟုတ်ပါငါပေါ်ကြီးခမငါပြောကနောက်ပိုင်းကတော့ဝန်လေတန်နဲ့မခိုးမခန့်ပြောပြီးအနားမှာထွက်သွားသည်ဆက်နေလျင်စိတ်အီယာကိုရောင်ဆွဲကနရင်ပရင်အုံမိတော်မူဖြစ်၍ခက်မြန်မြန်ထွက်သွားခြင်းဖြစ်ပါသည်ဒုတိယညနှစ်ပါးတွင်လည်းစိတ်အီယာပန်းဆက်ခြင်းခံရပြန်သည်ဒီညတော့ထူးထူးခြားခြားပန်းဆက်သူအတော်များလာသည်ပန်းတွေကအတော်များလာသည်ပန်းတွေကထုံးစံတိုင်းစက်ကူပန်းတွေပင်ဖြစ်နေသည်ပွင့်ဘက်ကစက်ကူလေးလိုပါးပါးလှက်လှက်ရှိသဖြင့်စက်ကူပန်းဟုခေါ်ခြင်းဖြစ်သည်စက်ကူဖြင့်လှုပ်ထားသောတကက်စက်ကူပန်းမဟုတ်မိတို့ပင်ဖြစ်စေအဖြူအနီအဝါနဲ့အယောင်ဆက်ထားသောစက်ကူပန်းများကနှစ်ပါးတွင်လှလှပပဝေဝေဆာဆာဖြစ်စေသည်ကတော့အမှန်လူရှင်တော်ကိုပါတန်ကယူလာလိုက်လူရှင်တော်ကိုဘုတို့ကယူလာလိုက်ဖြင့်စက်ကူပန်းရောင်စုံတွေအတော်များများရောက်လာသည်ပန်းတစ်ခက်ရောက်လာတိုင်းစိတ်အီကြာတခြင်းတစ်ပုတ်ဆိုသည်ပန်းတစ်ခက်ရောက်လာတိုင်းစိတ်အီကြာစိတ်သက်တခါမြင့်ရသည်ဒီမျိုးကလည်းတဲဟုတ်နေပါလားဒီပန်းတွေကိုဆယ်ကျော်သက်ပွဲကြခင်တည်းကပို့ပေးကြတာထင်တယ်လာပေးကြတာတော့ကလေးတွေကြီးပဲသက်ဆရာကလေးတွေတည်းမှာတော့ကျွန်တော်သတိထားသမျှတော့မိန်းကလေးမပါဘူးအားလုံးယောက်ျားလေးတွေကြီးပဲအဲသူတို့အမတွေသူတို့အတော်တွေကကိုယ်တိုင်ပေးရမှာရှက်လို့မောင်လေးတွေတူလေးတွေကိုတဆင်ပေးခိုင်းတာဖြစ်ရမယ်ဘာပဲဖြစ်ဖြစ်ဗျာပန်းဆက်တာကတော့ပန်းဆက်တာပဲကျုပ်ကတော့အတိုင်းမသိအနိုင်မရှိအောင်ကိုဂုဏ်ယူတယ်ဗျို့တတရညာနောက်ဆုံးညနှစ်ပါးခွင်တွင်လည်းပန်းတွေတလှကြီးရောက်လာသည်ထုံးစံအတိုင်းစက်ကူပန်းရောင်စုံတွေကြီးပဲပန်းလာပေးကြသူများမှလည်းရခင်ရခင်ညာများလိုကလေးများပင်ဖြစ်နေသည်စိတ်အီကြာနဲနဲတော့တန်တရာဝင်ရပြီဒီကလေးတွေ
ပါကြောင့်များညစဉ်ပန်းဆက်နေရပါလေပန်းတစ်ခက်ကန်းဆက်တဲ့ဘွဲကြိုက်ခင်များကိုစင်ဤကြာကျေးဇူးကပါတင်ပါတယ်ခင်ဗျာနှစ်ပါးခွင်မှာပန်းဆက်ကြသူများပထမညဒုတိယညတတိယညသုံးညစလုံးဆက်ခဲ့သူများအားလုံးနှစ်ပါးခွင်ပြီးမှာဇက်ခုံနောက်ပိုင်းကိုခေတ္တခဏလာခဲ့ကြဖို့မေတ္တာရက်ခံပန်းကြပါတယ်ကျေးဇူးတုံ့မြန်ရလိုပါခင်ဗျာနှစ်ပါးခွင်ပြီးတွင်ဇက်ခုံနောက်ပိုင်းသို့ကလေးတွေတအုပ်ကြီ
ကလေးတွေငါပြောညွန်ပြတော့ကလေးများတွင်အရှိုးရှိုးဝင်ထိုင်ရသည်သူတို့မျက်နာလေးတွေကရှက်သွေးဖြန့်နေကြသည်နာမည်ကျော်နိုင်ငံသည့်မင်းသားကြီးက တလေးတသားခေါ်ယူတွေ့ဆုံသည်ကိုသူတို့တွေအနေရထိုင်ရခက်နေကြဟန်တူပါသည်ပထမညပန်းဆက်တာကျွန်တော်ပါခင်ဗျာရောင်တုံးတဲ့ကလေးကအတန်တုံတုံနဲ့ဖြေသည်မင်းသဘောနဲ့မင်းဆက်တာလားမင်းအမဒါမှမဟုတ်မင်းအတော်ကစက်ခိုင်းလို့ဆက်တာလားမင်းသားကြီးကသိကျင်နေတယ်ကွာအမှန်တိုင်းဖြေလိုက်စမ်းပါကွာကျွန်တော်သဘောနဲ့ကျွန်တော်ဆက်တာပါဗျဒီတရားဥလေးကတာကိုသဘောကျလို့ပါ อีรวนเซเว่นไลค์แค่อยู่หน้าถองนี่ต้อเซอีจากะวันบันตะตาป่วนเมดีกองค้าฉิแลอีเล่เจ้มะเป็ดเสียตุกขุมาเด้งาตุยะอูเล่กะราชูเสร็จจะโลแม่ยะตะบอจะราเพียะแมห่อเด้มุล่ะมะห่อบ่าอูเล่อูเล่เปียวเด้ตุกขุมาริบาริแลจนอมะติบ่าวอูอูเล่กะราจนอรุโหพังคงนาเนตุโลตะบอจะพี่รอปั้นเสร็จตาบะเซอีจาไฮชาละบัยออบี เซเว่นไลท์ตู่ปยုတ်จาตวาดิกะเลี้ยงมะโกงะเปาะกะเสร็จเมดิมีติกะเลี้ยงกะมาอะมะฤดอเลฤดิกะตะเซนเสร็จค้านยิ่มะหุตูโลตะบอเนตูโลสักกุบ้านฤคูกาเสร็จจายิ่มผิดเนดิกะเลี้ยงเตี่ยวกะเซ็งอีจากะราบุฑะลุตอกเดกะซาราเนตูติหุเปาะดิกะเลี้ยงเตี่ยวกะมูเซ็งอีจากะดิมาเอ็งกะดิเมมะเน็งกะซาดิเนตูฤตะบอจายาบาดิหุวนคันอีกั่นๆเตี่ยวเปจันโนเด မင်းရောစိန်ကြောက်ဘာသဘောကြလို့ပန်းဆက်တာလဲထိုကလေးမှာသွက်လက်ချက်ချာပုံရသည်မထစ်မငော့ပဲဖြေသည်ဒီဦးလေးရဇက်စင်ကိုဟိုဘက်ဒီဘက်ပြေးလိုက်လွှားလိုက်ကစားတာကိုသဘောကြလို့ပါကျွန်တော်တို့ခွေးယူတိုင်ဦးတန်းကစားသလိုပါပဲခင်ဗျစိန်ဤကြာမှာဟိုက်ရှာလဘကြီးတွေအော်ရပေါင်းများသဖြင့်ထက်မအော်နိုင်တော့ကလေးမော်သူပက်လက်လန်လဲကြသွားသည်ဇက်ခုံမန်နေဂျာဟာဂျူလီငပြော့ဤ ရဲတန်တဝက်ဆွတ်ထားသောအတန်ပေါ်လာသည်ခမရကတာသူတို့ကစားတာတွေနဲ့အသည်သည်အသက်ကတူးနေလို့ပန်းဆက်တာတဲ့ပန်းတွေနဲ့ဂိမ်းနေတဲ့စေအီကြီးကျေးဇူးတုံမြန်တဲ့အနေနဲ့ဒီကလေးတွေကိုချိုးချင်နှလုံးစီတော့ဝေပေးလိုက်ပါတော့ဗျာသွတ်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 အီကြွေမလာ1989ခုနှစ်တပင်မဂဇင်း ထိုးဆက်မင်းသားနဲ့ဘာများလို့အုံးမလို့ပါလိမ့်။ဤသို့သောအတွေးကိုသည်ဖြင့်ဇက်သမားတွေရင်ဖိုးနေကြသည်။နေ့လယ်တနာဤတီးတီတွင်ဇက်ခုံမော်သူမပြတ်မကွက်စုဝေးရောက်ရှိနေစေရမည်တဲ့။ဇက်စရာစေအီကြာဤနှစ်ချက်လွတ်အမိတ်ရာအိယာမထလာခဲ့ကြရသည်မဟုတ်ပါလား။ကျုပ်တော်မျက်ခုံးတွေလှုပ်နေဗျာတခုခုတော့တခုခုပဲ။နောက်ပိုင်းမင်းသားကြီးရောင်တုံးစိန်က ပူပန်သောလေသာဖြင့်ပျော်သည်သူသည်နောက်နောက်ကအတွေ့ကြုံများရာစိန်ဤကြလူစုခိုင်းလျင်တခုမဟုတ်တခုတော့ပောက်တက်ကရလောက်ရတော့မီကိုကျင်းသေးသိနေသည်ဟာမျက်ခုံးတွေလှုပ်တာမျက်စပြစ်ရှင်လို့ပေါ့ဗျာတခေါကြီးဖြစ်ဖြစ်မီးရဲ့ပိန်ဖြစ်ဖြစ်မင်းသမီးတယောက်ရောက်ကိုတော့မျက်စပြစ်လိုက်အဲ့ဒါဆိုတော့ကျင်းကြေးသွားလိမ့်မယ်လူရှင်တော့ပါရန်ကအဖိုးကြီးစိတ်သက်သာရာရအောင်ဝင်နောက်သည်ရောင်တုံးစိန်လ
ပွဲသေးတမ်းမှာညှော်နှံများကဇက်ယုံနဲ့သူလွင့်လွင့်လာနေကြသည်။သွားကနားရတဲ့ထဲကွာညှော်လိုက်နားလိုက်တာနော်။အဲမစားရညှော်ကန်းဆိုတာအဲ့ဒါပြောတာပေါ့ဖိုးကြီးရ။တယောက်တစ်ပေါက်ဖောက်တယ်လို့စကားတွေများနေကြသည်မှာစေကြရောက်လာမှပင်လုံးဝအုပ်သုံး
Migo yenet that nyain dwa jaro di. Migo yenet that dagama, shagane mi omi. Zadamamiama, shagane mami naya. Say ija, tu kama tralara mi di ne. Yode ya te dwa jadi. Zasia menasuro, chow jaya be the go. Say ijaga, tu za temaro, payendasu. Tu biodamiago, jai di pisi, majai di pisui. Zadamari, nagan yayadi. Kalanga san lo mi majane. Nyaji piabiemi, Zatea tobiemi, do the conhala yone, Zadamai tameo, guangane guedami, say ijago, partenele. Camaro quararo, just go to the cuyalo. Jodoma, no binzato nanina, camaro di, no? Hoga, di barisia. Say ija zadabe and poetry, no binzato neo miamaga, she bimbiazale, hoodi patti, miam yamashiwe. The charge that we got Harago, Amibian Gomia, Biomia Lavi, Jampan Ganiado, Adina Dana, Kocha Biaza, don't let Doda Shidi. Be that the Voja, Lako Oba, Yamayame, no Wamu, Lofu, Joga Segutare. Zagaro Tuzabe, Zalanga, Nyangazero, Seme Banadarulu, Chimakamu. Joha Jogu, Dwinjan Hare, go by Zala. Tade, Tuzat Surao, Commander the Boba Jala. Okay, bau bale sia. Bengunya ne thotwin jan sa tha de zat mho la sia. Thatari be ga ho ga ma le kwa. Namae ko ga thu za bya. Adeibe shi shi ma shi shi. Ajang yuti dan dan ma dan dan. Zat sa di ga zat song di ko ajit yin ne thu ja dwa ya la a ra thu za be. Zat tama mya yi tabyai ne tabyin cha dan di zat yau nan ya ma thayan mya bin lhou twa di. Phaya phaya zat sia taw yu ga Tulu chaya toza de, a chine dwe yaya mi de. Yao no say, Miakon lo di ma, lo tai babi di. Toya mi zapshado, toza yana judi talin, Miakon ne mamaga, yao no ma, lo tai di maho balo. Natubalo yu a payawe ma, judi twintare toza go como deme. Kamado alo, the long on, toda jada on, shonda denda on, a kugrea legion bisin tayaba. Alon dwana mami. Zada mamia ma, yare zagabi, ne ma ea the pian, toza adre, lejem hu mapulo nayabe, non ka ma yaw yabe, dabe da da ka madaga, gangu da bo a tala ya lady. Amya yen po nijado, boy quenga, yaw la lady. To nyaga, zada marai, no baiza gabiaje, mayaw badi ne, nabaneve, mosens and lendo abadi hu, de deco su down yadi. Dodo, Dudo Sudondi, Mabi Nainovi. Say Ijaga, Nabawingu a do chungaga, Nabangu, Piagane, Kongu Lai Levi. Toza so the a die, Toja Chingo, Uzabe Tadapian, Zalanda Shalondre, Toza Jesia, a quack Kennedy Pinedi. Dagado Bidren, a tada da, the Sashia do Binyamia, Dinjabi, Binyaleso, Jinava Songa, Dimido Bianlado, Vizia Goma Mena. Say Ijadi, do o ledren, dewa goma amiado, nabalune, dwejadi. Idren, mena ne baludo, paiden chajai. Toza so dia die, do nai go nai, jay ne tojaya. Balule, gongzong bio, mena le yong dong bi, zako modren, wayong dong ari, pchikondi. Balulo do zadamama, say Ijago, moni chinida, jabi. A guaya don so mahu da botabi, nade zadrigo, da quaqua miang pito di. Yong dong baby, sebenwe miena only the pian, say ija, the pet that cane yadi. Na lomaga, na la ye. Hego, mayo nya yip shem. Who pure lay ma, two yat dwarodi? Oh, dikama zat ya, two zat solo, genoa two araba. Nya yip shem solo, a jauda, palulo dos at the maga, say ija go down mani. Say ija, natin a petrin, chechin yong de ladi. Gaunedren, Samoni went to Nidalu, the do do me navy. Nana Pagale, no only quetra da di lamati, but only Tongchi be when Nidalu, the wee wee de di di jani adi. Mamil and di kama, eh? Tadamentura egua, nya yepe on the magau, togo togim. Say ya, jaja say ye, doda matranima. Do ayumia, zako mien wenzi, yaw dwadi. Menjen lu le mia pia do, Luciano go badane, go buduru, Giza gisane, the gamiaga, yan sound nija libi.
ဒီလုံမငယ်ဟာကျုပ်နဲ့အရင်မြတ်တာမျှတာဗျကျွတ်တို့နှစ်ယောက်ရဲ့မြတ်တာခရီးလမ်းမှာမောင်ရဲ့အမိုက်ဝင်မရှုပ်ပါနဲ့အချိန်မနှောင့်မီနောက်ဆုတ်ပါဟာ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 ဤကျင်နဲ့ဗျာကျုပ်ဤကျင်နဲ့ဒီလုံမရဲ့ငယ်အချက်ဖူးရှိသားဦးကကျုပ်ဗျာဟောဒီကျုပ်အရာကြီးကလန်ကလန်နဲ့ခေါင်းတလားမဆန်းနဲ့ခမည်းမဟုတ်ဘူးကိုပါတာနဲ့ကိုပုတို့စကားတန်းရှင်းနေသည်ကိုစိတ်အကြတိမခံနိုင်
ဟုကားကြရဲမှလှန့်တတိပေးလိုက်သည်တဒံလှုပ်တယုတ်တူအောင်ကိုပါတန်တို့ထိုးကြရတော့သည်ပြက်ကယ်ပြက်ကယ်ဟန်လှုပ်ထိုးရကချော်ထိုးမိပြီးအသားနာလာတော့ဒေါသတွေအလုံးရင်ထွက်လာကတကယ်ထိုးကြတော့သည်နထုပလူပရိသတ်သွေးကြွသွားသည်ဝင်းအော်ကအားပေးကြသည်ထိုးဆက်ကဒါမှထိုးဆက်စစ်ချချကိုကြဘူးကိုမြေကြီးထဲဝင်သွားအောင်ချတွေ့သမ်းမှာဘာကြောက်နေတာလဲအဲ့ဒီဂလန်ဂလာကိုခုံထိုးခုံထိုးတပွဲလုံးကြွက်ကြွက်ဗရပွဲငရဲပွဲသည့်နယ်စူညံသွားသည်ဆိုင်းကလည်းစူပွဲကလည်းစူသွေးတွေပါစူးလာသဖြင့်ကိုပါတာနဲ့ကိုပုတို့သူသေးကိုသေးထိုးကြရာဒါယာကိုစီနဲ့ခြေကုံလက်ပန်းကြတော့မှရက်ကြတော့ဟူ၏ဥဒ္ဒေနီမင်းကြီးထွက်ကြလာရတဲ့ဝတ္တကာရပုံနာလဲအနားမှပါလာသည်မင်းသားကြီးရောင်တုံးစိန်ကဥဒ္ဒေနီမင်းကြီးအဖြစ်သရုပ်ဆောင်သည်ဝတ္တကာရပုံနာအဖြစ်လူချမ်းကိုပန်ကတယုတ်ဆောင်သည်ကိုပန်မှာကြားရရရမည်ဆိုလင်နှစ်ယောက်မရှိအောင်ပြိုင်ဆန်ရှာသည်ပွဲကြည့်ပိသက်ဤမေတ္တာတုံးအဖြစ်ပြောင်းပူယိုများခုံပနတ်စုံများနွားချေးတုံများနဲ့မကြခဏချီးမြှင့်ခြင်းခံရသူဖြစ်သည်ရောင်တုံးစိန်မှာအလိုလိုမှအားငယ်ရသည့်အထဲကိုပန်နဲ့တွဲရသဖြင့်အသေးတွေဥတွေတုံးနေရသည်ဇလန့်အရာစစ်သူကြီးကိုအထင်မှားအောင်ပုံနာကခြေထိုးရမည်ဥဇေနီမင်းကရှေကပုံတော်တော်ကြီးကနောက်ပါးကထွက်လာကြသည်ကားလေးရမစင်ဤကြကဟိုပါခြေထိုးရမှာနော်ခြေထိုးရမှာဟုလှမ်းတည်းပေးသည်ခြေထိုးသည်ဆိုသည်မှာတဦးနဲ့တဦးအထင်မှအမြင်မှအောင်ကြားဝင်၍ဂုံချောခြင်းဖြစ်သည်ထိုးသည်ကိုကိုပန်ကဘယ်လိုသဘောပေါက်သည်မသိဥဇေနီမင်းကြီးနောက်ပါးမှထွက်လာပြီးဘေးချင်းရှင်တက်လာ၍မင်းကြီးရှေ့သို့ခြေထိုးခံပေးလိုက်သည်ဥဒ္ဒေနီမင်းကြီးရောင်တုံးစိန်မှာဟတ်ထိုးလဲပါလေတော့သတည်းဟာဘယင်ကြီးမှောက်ရလဲတာကွာကန်ရဲလိုက်တဲ့အတိုင်းပဲနထုပလူပရိသတ်ကတုံးအုံးရဲနေရာမှမှတ်ချက်ချသည်မှန်သည်ဥဒ္ဒေနီမင်းကြီးရောင်တုံးစိန်မှာမကြိုက်တခြားတန်လျက်တခြားဖြစ်လျက်ပုံပြက်ပန်းပြက်မှောက်ရလဲခဲ့ရသည်မဟုတ်ပါလောစိန်ကြီးကြီးထိုးစက်မှာဟိုးဟိုးကြော်သွားသည်မိမြကျော်သည်ဆိုသောဇက်ဆရာကိုယ်တိုင်နာယောဂအထုကုဆရာဝန်နဲ့ပြယူရသည်ဇက်သမားများမှလည်းလက်ကျိုးသူကျိုးခြေဖို့တိုင်လဲသူလဲနှုတ်ခမ်းကွဲသူကွဲမျက်လုံးရောင်သူရောင်ထိုးသက်နဲ့ပတ်သက်၍အမျက်ထွက်သူမှာနောက်ပိုင်းမင်းသားကြီးရောင်တုံးစိန်တယောက်သာရှိသည်မှောက်ရဲ့လဲရာတွင်နာနဲ့နေသောအပေါ်ရှိသောကျိုးသွားသဖြင့်သွားကြိုက်ပျောက်သွားသည်ဟူသတည်းဤကြကွေ1989ခုနှစ်မေလသပင်မဂ္ဂဇင်ပောက်တဲ့သူမှန်မှန်ပြောကောင်းစားနေလိုက်တာမိန်းကလေးတွေပတ်လည်ဝိုင်းနေသောစိန်အကြာကိုကြည့်ကလူရှင်တော်ကိုပါတန်ကတီးတူးပြောလိုက်ရာလူရှင်တော်ကိုဘူးတို့ကအဲခွေယူကောင်းသားတာတော့တမွန်းတဲ့ပဲဗျစိန်ကြီးကကောင်းသားတာတော့ဘလောက်ရှိမယ်မသိဘူးခွေယူတဲ့တော့အချိန်နဲ့နဲ့ပို့ပါလိမ့်မယ် तू ကလူယူ哦ဗျအရက်ထဲမှာအတင်းပြောတယ်ဆိုတာဇက်ထဲကအိတ်နေသလောက်ပဲရှိသည်ဇက်ဒီအရက်လိုမဟုတ်အလွန်ကျင်းမြောင်းသည်နေ့စဉ်ဒီမျက်နာတွေကြီးကြည်နေရသည်မြင်းနေရသည်ဒီအဝန်းအဝိုင်းလေးအတွက်မှာပဲဒီလူတွေပဲထိတွေ့ဆက်ဆံနေရသည်ပြဿနာမျိုးစုံတစ်ခုမဟုတ်တစ်ခုအမြဲကြုံရသည်အတင်းပြောသောအလုပ်ကိုမိမ့်မများသာမဟုတ်အတောင်20ဝတ်ပါသည်ဆိုသောယောက်ျားများကလည်းမြေကြီးရှက်ရည်လှုပ်ကြသည်နေအိမ်ညကလောကငငယ်လေးမှာအတင်းပြောတဲ့အလုပ်သာမရှိလင်ဘလောက်များပြင်းရည်ဖို့ကောင်းလိုက်လေမလဲဒီဘက်နှစ်များမှာစိန်အီကြာစမ်းတက်လာသည်သူစမ်းကရိုးရိုးတန်းတန်းတက်သည်မဟုတ်အမြုပ်တသည်သည်ထွက်ကတောင်နှန်းဆွဲ၍တက်ချင်းဖြစ်ပါသည်အချားခစ်ပြိုင်မင်းသားများမနာလိုဖြစ်ဒီမှာမဆန်း
ကိုယ်စားထဲမှာလူရှင်တော်ကပင်မနာလူဖြစ်ရသည်မှာဆန်း၏ဘလောက်အတက်ကျန်းတဲ့ဆန်းလဲဆိုတာချင့်သာကြည့်ကြတော့ဒီထက်ထက်တက်လင်းကုံသိန်းတို့၏တင်မကိုခေါင်းနဲ့ပြေးဆောင်ဖို့သာရှိတော်သည်စင်ဤကြဖုံမိုးတို့ချုံအပြုတ်ဖုံးအိမ်မှာမနေသားတဲ့စင်ဤကြရောက်ရရကာရယုံတို့အိမ်နှွင်းဖုံးပြိုလိမြာရောက်ရောက်လာကြသည်အိမ်နှွင်းမပုံတော့ပြိုလိမြာကိုကစကားဖြင့်ထဲ့ပြောစရာမလိုတော့ ဇယုံနောက်ပေါင်းမှတဆင့်မင်းသားဤအခန်းစီတို့ဝင်ကြီးထွက်ကြီးလောက်ကြသည်မှာလေကောင်းကပင်အရှုံးပေးရတော်ဟူ၏ကိုကြအိတ်တုံးလိုက်ဟင်ကိုကြနိုးပလာဝင်နှုတ်လိုက်မယ်နော်ဤနေရာတွင်ကိုကျော်ဆိုသောမောင်ကျော်ဟင်းသည်ကိုကြဆိုသောစင်ဤကြကိုလိုက်၍မိမိမဟုတ်သူအားကိုကျော်ကိုကျော်ခေါ်ကြသူများကယောက်ျားလေးများသာဖြစ်သည် ကိုကြကိုကြခေါ်ကြသူများကနုနယ်ပြိုမြက်အလှရည်တွေရှွန်းတက်နေသောမိန်းကလေးများသာသည်ဟဲ့ဟဲ့မနှုနဲ့မနှုနဲ့ဝင်နှုတ်ရင်အထိုးခံရမယ်မင်းသားအသူအိတ်လုံးသွားနှွင်လက်ညှိုးနဲ့ရောင်းရောင်ထိုးတတ်တယ်ဘာကြီးကသားသမီးချင်းစာနာလို့တားတာနောက်ပိုင်းမင်းသားကြီးရောင်နှုန်းစိန်ကမင်းသားအိတ်နေသောအခန်းဘက်သို့လှန့်ကြည့်ပြီးခတ်တိုးတိုးပြောသည်ရဲရဲ တဲတဲနဲ့ကဲကဲအမိရှိသောစန်းတို့ကိုဝဲသုံးယောက်မှာအဖိုးကြီးကိုမကျေနပ်ကြရဲရဲနဲ့တဲတဲတို့မင်းသမီးများ၏ဂရင်တွင်ထိုင်းနေကြစဉ်ကဲကဲကလှစ်ခနဲပြောက်သွားသည်ခန်းစည်းအပြာကြီးကိုထူထဲလုံကျုံစွာကာထားသောစိန်ဤကြာ၏ခန်းထဲမှတခက်ခက်ရည်တံကြရသည်ကဲကဲကမိသည့်နီးဖြင့်နှိုးလိုက်သည်မသိခွေးသခိုးစိန်ဤကြာနှိုးလာသည်အင်းသူနီးနဲ့သူနှိုးတော့လေအလွယ်သားပါလား ဟူရောင်တုံးစိန်ကတန်ဝေကယူနေစဉ်ရဲရဲနဲ့တဲတဲတို့လည်းခန်းစည်းပြာကာထသောအပြာခန်းထဲသို့တုတ်ခနဲ့တုတ်ခနဲ့ဝင်လိုက်သွားကြသည်ရည်သံများမှာပုံမူစီညံလာသည်ကြုံမှားတယ်ဗျာကြုတ်သိပ်ကိုမှားတယ်ဟမ်ဘာမှားတာလဲကိုပါတိုင်ရဲ့ငါးပြားသေးနဲ့ဆယ်ပြားသေးလားမဟုတ်ဘူးကိုဘူးတို့ကြုတ်ကလူရှင်တော်မလုပ်ဖက်နဲ့မင်းသားသာလုပ်ခဲ့မိရင်ဘလောက်ကောင်းလိုက်မလဲလို့ တဘောပေါက်တယ်ဗျို့မားတဲ့ခါတည်းမှာတော့ဟောဒီမောင်မောင်ပို့တို့လည်းပါပါတယ်ဗျာနောက်ပြီးမင်းသားကြီးရောင်တုံးစိန်ကကဲအဲ့ဒီအမှားသိန်းကိုထိတ်ဆုံးတနေရာငါလဲပါတယ်ဟဲ့ဟုကြိတ်မနိုင်ခဲမရပြောရင်ရောင်တုံးကိုဖြည့်ပစ်ကားတပြင်းပြင်းကုတ်နေလေသတည်းမောင်မားလို့ရောင်ရားတယ်ဆိုတာဒါကိုပြောတာထင်ပါရဲ့စိန်ဤကြာကရန်ကုန်ကွင်းကိုဝင်မိလင် တော်တော်နဲ့ပြန်မထွက်တော့စမ်းကြောင်းယုံတာမွေရာပြည့်ယုံတန်လန်းယုံအင်းစင်ယုံတောက်ဥကလာမြောက်ဥကလာပယုံဒေါ်ဘုံယုံအလုံးယုံယုံမှန်သမျှဆုံအောင်ဝင်သည်သူဝင်ဖို့ဆိုကလေးစိတ်ကမှကုံလောင်ယုံတွေပဲကြံတော်သည်ဒီယုံတွေကလည်းဇံမသွင်းလို့သက်သာသွင်းရင်ဝင်အောင်မှသေးကြသည်အချို့ယုံများဆိုရင်စိန်ဤကြာကနှစ်ကြော့ပြန်သုံးကြော့ပြန်ထထဝင်သည်ဤအိုင်းနေသောရေပြန်တွင်ဝဲလှဲ့နေသောမစင်နှုံးလို့ ရန်ကုန်ရုံပေါင်းစုလှဲ့လှဲ့နေသောစင်ဤကြာကိုအချို့ကဟားကြသည်ဒီမင်းသားကမိုးဖြိုင်မိုင်မရွာမချင်းရန်ကုန်ကခွာမယ်မထင်ဘူးကနေတော့လေကြီးမိုးကြီးကြပြီးရုံပြိုကြမှခွာမယ်မင်းသားပဲစင်ဤကြာဖို့ရန်ကုန်ကွယ်မှကိုကြမခွာနိုင်ဖြစ်သည်မှာအကြောင်းအမျိုးမျိုးရှိပါသည်ရဲရဲတဲတဲကဲကဲတို့လိုဆက်စလူဇာယူများကိုတန်ရုံးစဉ်ဖျက်ရရင်သည်အဓိကအကြောင်းဖြစ်ပါသည်တဲတဲတို့နဲ့ကြီးနူးရသလောက် ဒေါ်စုံကြီးဆိုသည့်ကတော်ကြမုတ်ဆိုးမာယူကစင်ဤကြာအသေးတုံဦးတုံတကောလုံးတုံအောင်စိတ်ညစ်ရသည်ဒေါ်စုံကြီးကလေးဆယ်ကျော်ရာဝင်အိုးကြီးလိုပူပူမဲမဲဝတ်တုတ်ပြဲဒါကြီးကဆယ်ကျော်သက်စံတို့တွေနဲ့အပြိုင်စင်ဤကြာကလေးရာယုံတိုင်းသို့ရောက်သည်ကဲကဲတဲတဲတို့နဲ့စုံနေကြကတော်ကစဖြစ်နေကြကောင်မလေးတွေကကိုကြကိုကြခေါ်သလိုသူကလည်းလိုက်ခေါ်သည်အတန်ကိုတမင်ညွေခေါ်သည်ဖြင့် ကိုကြကိုကြဟုဝိစာပေါက်တွေအပူပါသည်ကိုကြကိုကြမဖြစ်လို့တော်သေးတာပေါ့စမ်းကြောင်းဘုံမှာကွင်းယုံမှာစင်ဤကြဒုတိယကျင်းပြောင်းဝင်သည်ထုံးစံတိုင်းရဲကဲသေးတို့ရောက်လာရသည်ထုံးစံတိုင်းစားတော့ဖွဲရာမျိုးစုံယူလာကစင်ဤကြ၏ကရင်တက်တွင်တစ်ဖက်တစ်ချက်စီမျက်ထိုင်၍ကြွေးကြမွေးကြသည်စင်ဤကြကလည်းထုံးစံတိုင်းကြွေးသမျှအကုန်စားသည်ကိုကြ ဟာဟာငါတလောက်ဥကြခွန့်ပေးမယ်စိန်ဤကြပါးစပ်ဟားလိုက်သည်ငါတလောက်ဥကြတဲ့ဝင်းလာသည်ဝါလို့မှမညက်သည်ကိုကြဟောင်း
kai jo la de je u jo ha ya bian yi wa ya bian yi he ko ja o min no yi mu bai ma lou ba ne ye do le bai ma de no ko ja ha ha ba dun yo le wa ya o ho ba de wo ba de a long bai ma de sai yi ja a sa myo song wa yin ba long ma thwe ma bi ma da pyo lai sin do song yi yauk la di tu ga lein mo di lwe yu la di ka de mo ma kaung ma le di cha do အတင်းတွန်းထိုးတက်ထိုင်ကလိမ်မော်သည်ကြွေသည်သူကလည်းကိုကြဟဟဟင်နန်လိုက်တာဤစော်ဤစော်အန်ဒီပေါက်တာမို့လားအလွန်ဆိုးဝါးပြင်းထန်လာသောအနန်ကြီးအခန်းထဲမှပြန်သွားသည်ကဲကဲကနှာခေါင်းရှုံ၍ဒေါ်စုံကြီးကိုဆွဆွဲသည်အောင်မဲနင်တို့ပေါက်ပြီးမှဘာငါလွှဲချတာလဲရဲရဲနဲ့တဲတဲကလည်းမခံကျမတို့မပေါက်ဘူးအန်ဒီပေါက်တာအန်ဒီယုတ်ကအလုံးတမ်းမဲ့ယုတ်ကြီးသူဖြင့်အတန်တိတ်အနတ်အိလက်သက်တရခံကိုရှာမရပဲအချင်းချင်းဆွဆွဲကြကရံဖြစ်လူမတက်ပြင်းထန်ကုန်သည်ဤတွင်စေဤကြာကအတန်သေးတန်ညောင်းတာနဲ့ဇက်ဟန်ပါပါဝင်တာသည်တော်ကြပါကွယ်မင်းတို့တွေဘသူမှမပေါက်ပါဘူးအစားတွေစုံသွားလို့ကိုကြာပေါက်လိုက်ထားပါကွယ်ဤကြာကွေ1989ခုနှစ်ဇူလိုင်လသပင်မဂ္ဂဇင်းတောင်တင်ဇက်အခြေအနေပေါ်မူတည်၍ဇက်အမျိုးမျိုးရှိသည်တစ်မျိုးမှတစ်မျိုးကူတယုံမှတယုံဆက်ပွဲကြီးစိတ်စိတ်မနာတန်းကရသောဇက်ကိုခြေသွက်ဇက်ဟုခေါ်သည်တောင်မှမြောက်ကူမြောက်မှအနောက်ကူဝေးလံသောအရာများကိုခုံကြီးပြန်ကြီးကူးရသောဇက်ကိုမြောက်ခုံဇက်ဟုခေါ်သည်ခြေပြေးကန်ထရိုက်ဖြင့်ပွဲခွင်တွင်ရကုတ်ကြခဲဆင်ရင်လျက်ကျုံတလူကရသောဇက်ကိုကျုံကဇက်ဟုခေါ်သည်စင်ဤရာကကျုံကဇက်ပေသည်ယုံမလားနေရာမရွေးကျုံတလူကလာရာမှနထုပလူရွာအရောက်တွင်မိုးကြလာသည်နှင့်ကျုံရသည်ဇက်တို့မည်သည်မိုးနှင့်စိန်ပြည့်၍အထက်ညာသို့အလူအယက်တက်ရသည်ကြီးအပြေးလျင်သောဇက်များမိုးလွတ်၏အပြေးနှေးသောဇက်များမိုးနှင့်ပတ်ပင်တိုးကြ၏ကာရင်တန်လမ်းမှမိုးတအုံးအုံးရွာချသောအခါဇက်သမားတွေရေချသောကြွက်စုပ်တွေလိုဖြစ်ရသည်ယုံနှင့်ရေဝင်ဖြာတွေမျောသည်ပွဲကြက်ခင်များကျူဖြာခေါင်းတင်ပြီးကြည်ကြသည်ထိုင်သောဖြာသည်စောင်းတရားဖြစ်ရသည်ဘယုတ်ဒုက္ခမှတကဲ့ကိုဘယုတ်ဒုက္ခအိမ့်မဲ့သောပွဲကြည့်သူတယောက်ပက်လက်ကလည်းထိုင်ပေါ်အိပ်ပျော်လျက်ယုံထဲကရေပြင်းကျဲမှာကလထိုင်ကြီးဟိုဟိုဒီဒီမျောနေသည်ကိုမကြာခဏမြင်ရတတ်သည်ကျွတ်တို့အပြေးနှေးလို့နောက်ကလိုက်လာတဲ့မိုးကမှီးလာပြီဘလို့လောက်ကြရင်ကောင်းမလဲနထုပလူရွာဤဖျားပွဲနောက်ဆုံးညကနေတော့မိုးပေါက်လေးတွေတဖြောက်ဖြောက်ကျလာသည်စိတ်ဤကြာနှစ်ပါးကနေရာမှာလူရှင်တော်ကိုပါတန်ကိုတိုးတိုးလှမ့်မိလိုက်သည်ရှေ့ခွင်နေရာလဲမရေမရာမိုးလွတ်အောင်ပြေးစရာလဲစရိတ်မရှိဒီနထုပလို့မှာပဲဇက်ကြောက်ချပြီးတော့တမိုးခူကြတာပေါ့ဇက်စရာအေးဗျာအဲ့ဒါကောင်းတယ်သင်းမောကြောက်ချသည်ကကြောက်ကျိုးကြတာတဝုံဝုံမြည်သေးသည်ဇက်ကြောက်ချသည်ကဘာသာမှမမြည်စိတ်ဤကြဖို့ရောက်ရာရကြုံရာဒေသတွင်ဤသို့လင်မိုးခူရသည်မြဲဇက်လောကတွင်စိတ်ဤကြအထိုက်လျောက်အောင်မြင်သည်အောင်မြင်ဇက်အဖြစ်သတ်မှတ်လို့ရသည်အောင်မြက်ဇက်သည်မမျော်လင့်ပဲတောင်တင်ဇက်ဖြစ်သွားသည်စိတ်ဤကြဤဇက်နထုပလူရွာမှာတောင်တင်နေပြီမိုးကြတာလဲအပြစ်မတင်ဖြစ်အင်းဟောဒီမိုးပေါက်တွေကြလာတယ်ကိုကြာကအပြစ်တင်ခြင်းမိမဲ့တောင်တင်အဲ့လေတောင်တင်ကိုဇက်ကိုသာတနာမိပါရဲ့အစင်ကွယ်လွန်သူဇမင်းသားကြီးတဝိအများသည့်တခြင်းကိုစိတ်ဤကြာကအပြောင်းဆိုချပြီးအပြက်ဟစ်ထဲလိုက်သည်နထုပလူရွာမှာဒီတမိုးတော်ဇက်တောင်တင်ပါပြီဟုတွေ့ဝှက်၍ကြော်ညာလိုက်ခြင်းပင်ကိုဇက်ကိုသာတနာမိပါရဲ့အစင်းဆိုတာကစိတ်ဤကြာအလကားညာတာပရိသတ်တွေကဂယုဏသက်အောင်ဖြီးတာသူဇက်သမားတွေကိုဘာမှတနာစရာမလိုဇက်ကတော့ပညာပြင်သူတို့မှာအခြားသောပညာတွေလည်းအသီးသီးရှိကြသည်ဂွေအမျိုးမျိုးကိုတက်အမျိုးမျိုးနဲ့လှော်တတ်သည်တက်မှာပါလဲလက်ဖြင့်တက်တတ်သည်တနည်းတခါကျုံလျာတွင်တောင်တင်နေရာတောင်တင်ရင်မှာစိန်ဤကြာဤဇက်အဖွဲဖို့ရိုးဟိုးဟိုးနေပါပြီဇက်ဆရာ
ဇက်ကဖွဲ့သားဘလောက်ရှိတယ်လဲတရားကျော်ရှိတယ်တဲ့ကြီးမယ်အဲကျွတ်တို့ရွာကြီးပြီးတော့စားရိတ်ရိတ်ခါပေါ်ပြီလို့တော်တော့တယ်ကျုံနဲ့အိမ်မှာကျုံတယ်လို့တက်စားကြပါအာမငယ်ကြပါနဲ့အာမနာကြပါနဲ့အာငယ်တာတို့အာနာတာတို့စေဤကြဤဇက်အပိဓမ္မာမရှိပါတောင်းတင်းပြီးဆိုကြတဲ့ကရွာဤစီးဝါရေးအခြေအနေကိုကြည်သည်ပိုင်မတင်းသည်ကြီးပါဒါကြောင့်လဲယနေ့ကာလအထိစေဤကြဤဇက်မှာ ဖုတ်လိုက်ဖုတ်လိုက်နဲ့လမ်းဆက်ရှောင်းနေနိုင်ရင်ဖြစ်ပါသည်ရပါတယ်တကြီးမယ်ကျေးဇူးတော်အနန္တတင့်ပါတယ်ကျွန်တော်တို့အဖွဲ့သားတွေကဇက်ပညာပြင်အခြားပညာတွေကလည်းတက်ကြပါတယ်ရွာမှာတာဝန်မပူဘဲနဲ့အေးလူလူတက်တောင့်တက်တာနဲ့တမိုးကြွသွားမှာပါတောင်းတင်ပြီးသုံးလေးရအကြတွင်ဇက်သမားတွေအသွင်ပြောင်းကြသည်တက်သည့်ပညာမနေသာအလုတ်အမျိုးမျိုးလှုပ်ကြသည်နှစ်ထုပ်ဘလို့ကနေ့စဉ်သေးအပြင်9
ုံပေါင်းလှုပ်ရောင်းသည်မင်းသမီးမဆလာစိန်ကအာဘုံလှုပ်ရောင်း၏မင်းသမီးမီးရက်စိန်ကမုံဟင်းကားရောင်းသည်တခေါကြီးနဲ့မဆလာစိန်တို့၏အပြိုင်ဈေးခေါ်တံမှာစီစီညံညံရှိလာသည်သူတို့ကမင်းသမီးဆိုတော့အတတ်ပညာကိုနေရာတကျသုံးတတ်ကြသည်မီးရက်စိန်၏မုံဟင်းကားမှလည်းလက်မလဲအောင်ရောင်းကောင်းလာသည်နထုပလို့ဤအမြဲတမ်းမုံဟင်းကားတဲ့ဒေါ်စာယုကဟွန်းမုံဟင်းကားရင်တူတူမင်းသမီးဟာပိုကောင်းတဲ့ထင်ကြတာကိုဟုသက္ကနာထိုးသည်လူရှင်တော်ကိုပါတာနဲ့လူချမ်းကိုပါတို့ကအုံမင်တွေအငှားလိုက်တတ်သည်ကြိုက်စေးရလင်တစ်ပင်ကြီးများကိုလှဲပေးဖြတ်ပေးကြသည်လူရှင်တော်ကိုပုတို့ကတော့တစ်မျိုးသူကအနှိမ့်အနှင်းတတ်သည်ရိုးရိုးအနှင်းခံလျင်၃ကြာအနှိပ်ပါတွဲရလျင်၅ကြာအနှိပ်ခံသူမပြင်းရအောင်ရဲတရားပြောရလျင်၇ကြာတကြီးမင်းမှာဒူလာတဲ့ဖြစ်၍ကိုပုတို့ဤနေစဉ်ဖောက်တဲ့ဖြစ်နေသည်ဆယ်ရင်ကောင်းလုပ်ပြီးရွာမှာနေပါဟုပင်အဆွဲခံရသည်နောက်ပိုင်းမင်းသားကြီးရောင်တုံးစိန်သည်ဥရှင်ကြီးစွန့်တင်အိစပတ်ဇတ်ထဲတင်ဝတ်သောဘိုးဘိုးအဝတ်စားပိတ်ဖြူကျဲအပေါ်ဖြူအောက်ဖြူဝမ်းဆက်ဝတ်ပြီးကွန်စင်ခီးမှာစွန့်တင်လို့ပြီးပါပေါ့ကျွန်းညိုပိုင်စာစခန့်စီတို့ပြိုင်မြန်းကြွချီတော်မူလဲပါဒေဝသခင်နတ်ဦးရှင်ခမဘာညာကွိကွအစရှိတာတွေရွတ်တက်သည်သူစွန့်တင်နေလင်ရေငံပိုင်ဦးရှင်ကြီးကိုယ်တိုင်ကိုစွန့်ကိုတဲနေသလိုထင်ရအောင်ပြောင်မြောက်လှပေသည်အာကရောင်တုံးစိန်ပေသည်အပြိုတော်ဒေါ်မုံကြီးနဲ့သူသမီးရင်းသမားတို့ကပြိတ္တာမအကျော်ဆုံးဆိုင်းပုတ်တက်၍အကျော်ကျော်ရောင်းသည်အမေကလည်းဝဝသမီးကလည်းဖက်တီးပိတ်တာမအမိနဲ့လိုက်ဖက်လှပါပြီအမေကောသမီးပါနှစ်ယောက်စလုံးပိတ်တာမဖြစ်နေကြသည်ထိုဆိုင်တွင်နထုပလို့လူပြိုသောကြီးဦးလေးကိုစိတ်ဖားဆက်ကြလှသည်နေ့စဉ်တွေ့မြင်နေရ၏ရေနွေးပဲထက်မလို့လို့အကျော်ပဲကျော်မလို့လို့ပိုက်ဆံပဲသိမ့်မလို့လို့ဖြင့်ဇတ်သမသားမိနာမှာပိတ်တာအနာပြာဖြစ်နေသည်ရွာကာလာသားများ၏အတွင်သတင်းအရမူဦးလေးကိုစိတ်ဖားသည်ပြိတ္တာအသေးစားလေးကိုချိန်နေသည်ဟူ၏စိန်ဤကြာကတော့ဟိုးရောင်ရောင်ဒီရောင်ရောင်ဤရောင်ဝါပါအကတင်နှံပေးသည်ဆိုပြီးကလေးတဦးကိုစံတပြီးယူလျက်ဟုတ်ဟုတ်ဟာဟာဘာမှမသိကလေးတွေကိုငပြော့နဲ့ပစ်ထားပြီးဆေးပြစ်လိတ်လက်ရညှက်၍ဟိုးအိမ်ဒီအိမ်ထမင်းလျှောက်စားနေသည်မကြမကြမိရစိန်ဤမဟွေးငါးဆိုင်တွင်အလကားဝင်စားတတ်သည်တော်သလင်းတွင်မိုးပ၍ခြေကင်းလက်ခင်းသားလာသည်တောင်တင်ဇက်ဖို့တောင်ပေါ်မှဆင်းရမိအချိန်ရောက်လာပြီစိတ်ဤကြာကျေးဇူးတုံ့ပြန်ပွဲအဖြစ်နထုပလူရွာကိုနှုတ်ဆက်သည်ထိုပွဲသုံးညမှာတကယ့်ဗလာပွဲဖြစ်သည်ဖျားမဝေယုံဝင်လက်မမဝေဖျားယုံကိုအလုံးစုံဖွင့်ထားသည်ထုပလူတရွာလုံးကလေးလူကြီးမွေရွာလုံးကျွတ်ကြွကြပါနေရာကောင်းရလိုလင်းစောစောလာပါပိုက်ဆံတပြားမှပေးစရာမလိုမေတ္တာဖြင့်ကသည့်မေတ္တာပွဲဒုတိယညတွင်ငပြော့ကကလေးတစ်ယောက်နှင့်မာလကာသည်တစ်လုံးစီရုံဝင်ကြီးယူလိုက်သဖြင့်အနှဲငယ်ပွားစီပွားစီဖြစ်သွားသည်မှအပသုံးညလုံးအစဉ်ပြေပြေအောင်အောင်မြင်မြင်ထမင်းသခင်ယေရှုရှင်များကိုဇတ်တစ်ဖွဲ့လုံးကလည်းတက်ညီလက်ညီအစွမ်းကုန်ကပြယေရှုဆက်ကြသည်နထုပလူကတကယ်အားပေးလို့ပြန်မအောင်မယ်ဗျာပြန်မအောင်မယ်ဗျာနောက်နှစ်ခါမှာတစ်ခေါက်ပြန်လို့လာပါအောင်မယ်ဗျာလာပါအောင်မယ်ဗျာအောင်မယ်စေဤကြတို့ကပြန်နာတောင်အေးအေးမပြန်နောက်နှစ်ခါအလာချောင်းအောင်နမိတ်ပြတခြင်းဖြင့်စည်ရန်တတ်ထားခဲ့သေးသည်
Mido Vemphese, Natubalu de Yalo, Saint Yaro Yapuego, Luanda Dada, Pichanga Yadi. Now Nedrele, Zella down de Made Ohu, Su down Yanga Yalidi. Ijaque, the Tanguya, Shisa Conacune, Satan Mala, the Ben Magazine. Sanchette, Saint Ija. ฉันเนี่ยนี่วิเศษจะทำยังไงกูว่าจีก้าลาบิโอโร่เสียใจเสียใจเจนเนี่ยตัวดีอะคุยยามยาด้วยจะดูกัดเดนเนี่ยดีเสียใจจะทำมาหูจะได้ลูลูเป็นพี่ดียาวเลยยาเยอะก้าเลยยาอยู่นั่นด้วยป่วยจีเนี่ยนี่ดียาวไว้เราเป็นมาสี่เย่จู่ๆเจอเนี่ยป่วยพี่อยู่เราด่าก้าเนี่ยยาดีป่วยจีดีก้าเสียมาบาดลูจะทำอะไรก้าเลยเสียมาบ้า สิ่งก็มาบ้าเว้ยยูจีเด็ดเด็ดพี่เนี่ยเลวช้าเนี่ยเดือดลูพี่นี่ดิฉันเนี่ยเนี่ยเลยเว็บบอกว่าอะไรกูไม่รู้ด้วยคนนะไม่มีอะไรก็บอกท่านเจ้าก็กูมันนี่จะกูไม่รู้จีอาขอใครเลยอะไรดิสิ่งจะอีจะพูดด้วยอีบ้าอายาอยู่ด้วยจีนจีสิดิแต่จีก็จะทำยังไงกูว่าจีน่าจะจีก็จะมันนี่จะกูไม่รู้จีเสีย จะเอาข้อเรื่องกูไม่เอาจีดีตัวดีตัวแบบเพี้ยยาวลาดีเนี่ยน้ากาไอ้เชียนเบี้ยหามาดูสูดูดูงูดูดูเพี้ยนี่ดีกูว่าจีโอสามวัตถุไปเลยบ่ทำไมชอบสานเนี่ยนี่เด้อไฮชาลบายสามบูสูบาลายังก็รู้ว่าเนี่ยนี่เด็กเพี้ยงูก็มาเพี้ยนยี่เจ็บยาดีการใช้กูไม่เข้ากูไปงูเพี้ยนนี่รอรู้มาวันเลยยี่โมยามีแต่ทำไมรู้ก็รอไอ้ลูกกองยาโร ไอ้แม่กองเลยเดี๋ยวเป็นแม่กองแม่เนี่ยจะมีเทนดีแต่เสียเนี่ยจีเนี่ยจียองดงมีดาวเนี่ยดีกว่าตัวดูดีตีเลยมีมั้งเขาแต่เป็นเรื่องช้ามันเนี่ยวันเนี่ยยาสีแดงวิเดียดาสามวันเฮมวัตถุไปเลยบ่แต่ทำอะไรนู่นล่ะลูกทำไมยังมาทำไมไม่ยังจู่ๆเบื่อหน้าวันเดียร์เลยแม่เบี้ยรู้บ้างเดียร์นี่ว่าอีสาวเนี่ยยี่ดาวมียาดีแต่เสียเสียใจยองดงบ่มายาวเนี่ยดี กงคงอ๋องาอย่างประตูสวยบ้างไหมฮู้ยี่ด้านนี้ไม่เพี้ยประตูมาสวยมีมาฮู้เด็กเพี้ยกูอย่างกูกูด่าสวยอะไรมีวัดเพี้ยมาหรอมาเส้นยาวเนื้อลมยาเสียเสียเพี้ยมาหรอจะทำอะไรอีสาวเนี่ยลืมมือเยอะเลยกูยาวเนื้อลมยากูว่าจีกูมียาวจีจีนจีเนี่ยหินนายเว่เดี๋ยวสาทำให้เห็นกิสากูซีเซนเป็นไรหน่อยเด็กเพี้ยยินเนี่ยมาเดี๋ยวสาจุดดอกตัวก้าวยอดด้วยนี่เพี้ยมองมียาวอีเยอะเลยเจ้าเนื้อดีดียันนี่กิสา ยันนี่กิสาเย็นนี่เช่นนับพียงกิสานับพียงมาเช่นที่ลูลูลูไม่ยานับพียงกิสาด้วยเลยยันนี่ก็เรียกเป็นจุดเด่นพิเศษธรรมะพิเภมีพี่นายมาก็แต่เป็นข้าพี่น้อยก็ด้วยบ่ด้วยข้อมีมีวิจุดเด่นสิ่งธรรมะดังอาจามีสังเกตมายาวเลยยาได้ด้วยจะได้จูนียาดอกกิสาพิธีจะสุดีมา แต่เนี่ยได้ด้วยเจ้าชามันนี่แต่ไม่ว่าเนี่ยแต่ไม่ว่าแต่ว่าเนี่ยแต่ว่าเพื่อเกิดสิ่งเดียวโลกชาช่วยเลี้ยงเนี่ยยี่กงเวสาอุ้มสิแต่กองเสียงไม่สิยาวเดนเนี่ยมาสังโฆจงนั่งลูเวสาเนี่ยยี่เดี๋ยวถ้ากันแต่เป็นกองสีมีเนี่ยแต่สัญญาลูบุบังพิเศษมาด่าแต่ทำไมมีสังโฆตั้งแต่ด่าเวสาเนี่ยยี่เป็นสังโฆเป็นสิ่งพิเศษเวสาเนี่ยเลยแต่ทำไมมีมาข้าชีกงยาเลยมี ทำไมสามาอาชีมีอาชีมาแต่เป็นลูกกิสานิสากีดาวารีดาโกเปียวเมียวอ่างท่านสาวนายมีมีอาไม่ใช่เวข้าชีเนี่ยเลยนิสาดีเสนมาจานายกีดาดีมาจีมีานายวารีดามาญามีจามามาเลยเว้ยเว้ยเว้ยก่อนนั้นจะจีเดมามาท่องดาลาดอเลยเสียใจรู้มาเพียงยี่เจ้าจะอีเลเลรู้มาแต่เบ้าชูอามาไม่ได้อ่างเบี้ยจันนั่นจะเพียงเนี่ยใจอะไร มีไม่ใช่เด็กเสียงไม่เลยดูเนี่ยกันพอไปรอจะเสียบาร์ดเส้นนั้นนี่ละเลยเมียนาบ้องเดินลูยองลงบ้องเดินมุเส้นนั้นนี่ละเนี่ยดูเลยยันนี่มาทุลุชาจาสอดีตัวนู่นละดอจะคงมันนี่จะฮาจูลิงกับพี่ก้าเสียใจกูลาหนาวดีที่กองอ่ะที่รู้เว้ยเสียใจเนี่ยตั้งเงี้ยยิ่งพี่ตู้กูไปอยู่ลูไม่ยาที่ข้างในเดียดที่ข้างที่มาข้างในเลยเสียลูท้าเวชี นับเพียงด้วยเส้นนั้นนี่ละกว่าเนี่ยลูเวเนร่าไม่เมียไหมที่เนี่ยว่าเสียลูเวเนเนาะ
Mana pihon tu kade gua. Mana ngah bawang lubang tu ajar sabu. Senja sekarang masa ni me, tahu ada pihon ni ya tua di. Ngah pihon gua pui pihon pihon ni. Mian lom nape pui tua pihon ni pih. Sabu lo baca bawa le pihon bumi ni zaman ni. Di ni luar yang di luar. Yang gua muda pihon kade jauh luar ni ame lo. Jangan amak kan ni pihon. Ngah pihon bawa jamah masuk la. เพื่อนนายจะลาลาสิดีเชื่อเส้นลาโก้เพื่อนเล่พอทุกอย่างเลยยาวไปดีกาลาเดียดาเช่นนี้เนี่ยกันยี่อีเอี่ยมาสันทรายาพี่สันทบีงูดมากูเอ็งนายงาลอยลอยกูกูชอชอชูชูด้านนายยามีดายันนี้เนี่ยจะได้เมืองลาบังขางยองโตเทียมูเทียงอายุน้อยด้วยเส้นยาจะจะเป็นพวกจีทุนนู้นเนี่ยกาบยาบาลเลยมีพี่อาจจะเชื่อเรื่องสันทบีลูเดียวเลี้ยงงูดมาเพียง เบี้ยยามาเจน่าเอากระเบียมีเพื่อไปเชื่อมาเพียงไม่แต่ยังจ้าเกย์จ้าบ้าขมยาน้อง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 มองข้างไหนดีเนี่ยเดี๋ยวเราโอ้จ้วยจ้วยเพื่อตัวดีนี่เลยกันเลยก็พี่ยังตัวลาดีสีแดงพี่รู้ยูชีกงตัวดีลาไหลเดสันนิสันนิสุราพูดกันเนี่ยพูดกันเนี่ยตัวเดียวงานเดียวหัวเองเดียวดีเองงานตรงนี้ลูกแม่ยังแม่เดียวสันนิกาเลยแม่ลาดี กูว่าจีมาสันวิเชนียาเดพี่มาอาญากูไม่เอาจีมาสันวิดีเนียเดพี่มันนายาเป็นอะไรเสียอีกอย่างจะน่าเสกุลเล่นได้เดี๋ยวมั้งล่ะเนี่ยบ้านเนี่ยบ้านงั้นพี่ว่าอ่ะมาลายอยู่เนี่ยเดพี่เสียอีกอย่างก็มาด้วยพ่อพ่อดีดีเปย์ไปเลยดีดีได้สูมันเนี่ยพี่อันตรธรรมหูแต่เป็นข้าเพิ่งเนี่ยกันเนี่ยเพิ่งไปเลยเพิ่งมาอย่างเดียวเดี๋ยวบ้าลงเล่าตัวดีลงเล่าอยู่ไม่มาก็ ผู้ชายไม่เนื้อดีชีวิตผ่านไปแต่พ่อพ่อกงตัวเดียวเลยไปผ่านไปอะไรแต่ว่ากงไล่ลาดีน้องไปผ่านไปเนี่ยก็เลยทายชุดอาเจียนเอาดีน้าตาเส้นเนี่ยนะเนี่ยเนี่ยน้องจะตัวเลยสุดท้ายนายน้องชีวิตผ่านยามากกว่าน้องไปผ่านเราจะไปมาลงเนี่ยงาบุเวท่ะอันนี้เรามาเสียเสด็จปุ๋ยจีอะไรสิ่งเดียวยาบาร์เดียยาบาร์เดียชิวาชิวา งาบุเลยสามเอลีปู่ยมก้าเชียนดาวนีบีเบ้เสียงยารุก้างาบุเลยมันเยี่ยมาบุชิวดาบาเบ้เนี่ยมาวันเงี้ยพี่ก็เลยทายอารมณ์พี่ดีเสียงยาอีทเป็นแต่นั่นเดียวเดียวอีลูกเอาเมียมุมโยโก้แต่เจียนายาดีพี่เดียวพี่เดียวมาหาพี่เดียวยี่บาลานอลูเดียวดมาสูบีเม่จะมารู้ง่ายกว่าจะเจ็บไปทลายบ่แต่มาก็จุ่มมาบ่าว ยาบาดเอยยาบาดเอวันยาบาอุ้ยยูจีเดมาช่วยเนาะอันนั้นเราเคยได้จ้าช่างอาจารย์เนาะทำไปบาดเอจ้าเอ๊ะยาเรยาเรวันวะจุ่มมาชิลูเพิ่งเดินลงยูลาเกเรียพี่มาละตีพี่ตาบัวพี่วันมาจุ่มเลยมาชิวจัดแดงเลยมาชิวจุดดูตาฟาด้วยยี่จงกับพี่สี่ตาอยู่ละเลยวันลุยามาละฮะ งั้นพี่อะไรซาอะไรแบบว่ามาว่ามาพี่อันนี้ชอบเวทอะไรก็เลยรู้จิตสุดว่ากูอยากดึงมึงกับพี่ออกจากใครแล้วขามาละแล้วใครอ่ะคุณเชื่อใจพี่ไม่ค่อยอยู่กันไหมเอามาเลยแล้วขามาเลยแล้วขามาเลยมีพี่อันคบปะทำไมซาบีรอดึงมึงกับพี่ออกเนี่ยไปเลยไอ้เนาะไหนมาไหนไปทุกอย่างก็สอดีพี่เดี๋ยวพี่ไปสอดอัดพี่ดีพี่อยากก็รู้กันกันเนี่ยดูเดียวสกอตเชนเนี่ย ยังบอกว่าด้วยยี่ดียี่ดีเล่าเนี่ยเพียงบอกสั่งอ่ะเฮ้ยว่าจีมันโมลาเปียวันเลยเปียจีรอจีมันรู้เปียเปียไปสั่งบ้ามาแล้วที่จะก็ไปบ้าเลยฮะจะก็เลยสั่งเปียอะไรเปียไปสั่งก็วันเมียเมียแต่ข้าก็ลงตะกงดีนักข้าตะกงก็ช่วยเต้นไล่เลยอ่ะนักข้าดีแต่ไปพี่วีแต่ยังไม่มีเปียวีพี่ กลุ่มที่รู้ตัวเองอยู่เย่เป็นอะไรกันจะมาสาเชียนนักบ่อลาวสองดีเจียงกงกลุ่มสาเชียหูจะกบงปอลาดีเสียงยาก้าสาเชียดูมาหกสาเชียดูพี่ดีสาเชียนสานามะก้าไปสามายาเย่เป้าเยี่ยงงบีที่มึงงบอยู่เนี่ยสกอตเชียบ้าน่าเสียด้วยยาตัวดีกูจะนู้ดูวันตายามีมาหกปาล้ออีกอย่างกูจะทำกูอยากเสียสักคนนักคนเนี่ย โนเวมบาลาทะเบียนแมกกาซีนโจจานะโพจา
အရင်မိမ့်မဖို့စီဒီစီနောက်မိမ့်မဖို့စီဒီစီအဟုတ်ပါမုတ်ချမတီကျုပ်ရမယ်ဒီစီဒီစီအဟုတ်ပါမုတ်ချအတီကျုပ်ရမယ်ဒီစီဒီစီဇက်ယုံနောက်ဖက်မလန့်မကန့်မှထမင်းချက်သောနေရာတွင်ဖြစ်သည်လူရှင်တော်ကိုပါတန်သည်စီပလင်းကိုကိုင်ကအထက်ပါသခြင်းဖြင့်ကိုင်နေအောင်ကာနေသည်ဇက်ထမင်းချက်ကိုဝက်ကြီးကစီပလင်းကိုလိုက်လူသည်ကိုပါတန်ကမမိအောင်ရှောင်၍ကာနေသည်ထန်းစင်တွေကားဆွဲတွေမီးဆက်သမားတွေကကြားကကာစီကာစီလှုပ်ပေးကြသည်ဟဲ့လူကိုပါတန်ပလင်းပေးပါဗျမပေးဘူးဗျာကိုဝက်ကြီးဟုတ်ပါမုတ်ချအတီကျုပ်ရမယ်ဒီစီဒီစီဟေးဝါလာလာလာကာစီထာသူတွေကကိုပါတန်ကိုဝိုင်းအော်အားပေးကြသည်ဆူညာလွန်းသောအတန်တွေကြောင့်စိတ်အကြအိပ်ပျော်နေရမှနိုလာသည်ဇက်ယုံနောက်ဖက်မှာဘာတွေဖြစ်နေပါလဲဝေသာလီပြည်ဘလူးဝင်သလိုကြွက်ကြွက်ညာအောင်စူပွက်နေပါလားငါခွက်ဟဲကောင်ငါခွက်ပစ္စည်းလေးငါခွက်လဲအနာမှာမရှိဘလို့ဩခေါ်လို့မှငါခွက်ကရောက်မလားခါတိုင်းဆိုရင်ငါခွက်ဟုတခွန်းဟားလိုက်ုံဖြင့်ဒီကောင်အနာတို့အပြေးရောက်လာနေကြတန်တော့ဒီကောင်မှာအော်ဟစ်စူပွက်နေရသူရောက်နေလို့သာဖြစ်ရပေမည်ဘာတွင်မှလည်းမသိဘူးစီကမရှိတဲ့အကောင်တွေစိန်ဤကြဒေါ်တဘွားဘွားဖြင့်ရောင်နှုံးဖျို့ဖျဲကိုပြင်ထုံပြီးဇက်ယုံနောက်ဖက်ထွက်ခဲ့သည်ထိုနေရာတွင်ပွဲလေးတည်းမြစီကားနေသည်ဇက်သမားတော်များများမှာထိုနေရာတွင်ရောက်နေရသည်ဟဲ့လူတွေဘာဖြစ်နေကြတာလဲစိန်ဤကြအတန်ကိုမောင်းတင်၍အော်မေးလိုက်သည်စူပွက်နေသောအတန်များမှာမိကိုရေနဲ့တတ်သလိုရုတ်တရက်တိတ်ဆိတ်သွား၏ဇက်ဆရာအတန်ကြတော့ကိုဝကြီးအားတက်လာသည်ဒီဒုက္ခမှကယ်နိုင်မည်သူဆို၍စိန်ဤကြတယောက်သာရှိသည်အချိန်မီရောက်လာ၍တော်ပါသေးရဲ့တော်ပါသေးရဲ့ကိုပါတာစီပလင်းယူထားတယ်ဇက်ဆရာဟိုက်ရှာလပိုင်စီပလင်းယူထားတယ်ဆိုပါလားမှုခင်းတကာတို့တွင်ဘယ်ပုံမှန်နဲ့မှညီမမသိသောအေယာမမှုခင်းကြီးပါလားကိုပါတန်ဤလက်ထက်တွင်စုပ်ကင်ထားသောစီပလင်းကိုလက်ပုလက်ကျက်မျက်မြင်ကိုတွေ့တွေ့နေရသည်ကိုပါတာပြန်ပေးလိုက်ပါဗျဒါနောက်ဆရာမဟုတ်ဘူးဟုတ်ဟုတ်ဟုတ်ကဲ့ပါဇက်ဆရာစိတ်ဤကြာကတခွန်းနဲ့ခက်ပြက်ပြက်ပြောလိုက်သည်ကိုပါတန်ကစီပလင်းကိုပြန်ပေး၏ကိုဝက်ကြီးကစီပလင်းကိုလှမ်းယူရင်စိတ်ညစ်ပါတယ်ဗျာဟုညှဉ်းညူလိုက်သည်စိတ်ဤကြဇက်ယုံနဲ့ပြန်ဝင်သွားသောအခါကိုပါတန်ကကန်ခေလိုမွဲရာကြောင့်အမှမသွေးမလွဲယူသွားပါတဲ့စီစီစီဟုတီးတို့ငိုချင်းချလိုက်သည်နောက်ဆုံးအလုံးစီကိုဝတ်ဆက်ပေါက်ထဲကစီဟုတမင်ဆိုပြီးအောင်မလေးစီးသွားကြင်လိုက်တာဟုနောက်သဖြင့်ဇက်သမားတွေမှာခတ်အုပ်အုပ်ရည်ကြသည်သူများရည်လို့မရည်နိုင်သူကဇက်ထမင်းကျက်ကိုဝက်ကြီးစီပလင်းကိုမြှောက်ကြည့်လိုက်အောက်မှာစူပွက်နေသောချင်းရည်အိုးကြီးကိုငုတ်ကြည့်လိုက်တဖန်စီပလင်းကိုပြန်မြှောက်ကြည့်လိုက်လို့ရင်ထက်ရမည့်အနေထားကိုချိန်ဆနေရသဖြင့်ကိုဝက်ကြီးမှာမှုန်ကုတ်ကုတ်ဖြစ်နေသည်အဲဦးတွေကလည်းတနေ့တခြားချင်းချင်လာပြီဟုတ်ပါဗျာတနေ့လာချင်းရဲ့ဟင်းနှစ်နေ့လာချင်းမောင်ဟင်းကျွတ်တို့ဇက်ကလည်းဇက်ချင်းကြီးဖြစ်မမသိဖြစ်လာနေပြီဒါဘောဗျတပင်တစ်ခက်မှာငချင်းဖြစ်တယ်ဆိုတာထမင်းယုံမှထမင်းဟင်းယူရင်ဇက်သမားများမှာပွင့်ပွင့်လင်းလင်းအတင်းပြောနေကြခြင်းဖြစ်သည်ထမင်းတာဝန်ခံကိုဝက်ကြီးကနားမပါသလိုမကြားဟန်ဆောင်၍ထမင်းဟင်းများကိုအချိုးကျထည့်ပေးနေသည်စီပြန်စီလိတ်ဟင်းများအသားငါဟင်းများမစားရအကြကြီးပြီးလေးလာရသည်ဟုစာချိုးရမလို့ဖြစ်နေသဖြင့်ဇက်သမားများမှမကြေနပ်ကြဇမင်းသားကြီးဖိုးချဖိုးချတိုင်းပြည်ကမျောဇမင်းသားကြီးဖိုးချဖိုးချတိုင်းပြည်ကမျောမြမသပင်စင်မြင့်မောပြူတူပြောင်တောင်ထင်ပေါ်လှသနောကိုပိုင်သခြင်းမရှိ၍ရာဘူးနာဝသူများသခြင်းကိုစာသားအနှဲငယ်ပြင်းဆိုရင်စိန်ဤကြကို့အတန်ကိုလန့်သွားသည်စိန်ဤကြအတန်မကောင်းပါသူဤမူလပင်ကိုအတန်မှာမန္တာလီအေးပတ်သလိုဂီဂီကဲကဲအတန်သာဖြစ်ပါသည်သို့သောသူကသပင်ဤဝပြီးသပင်အထာညက်ပြီးဖြစ်သဖြင့်အပေါက်တက်အောင်ဆိုတတ်သည်အဆူပါနတ်မှုအတိဤပံမိုးမှုအတန်ချက်ဆက်ဤအထောက်ကူမှုတို့ကြောင့်
Alonya pinto dama, no one be yan piladi. Yaninya ma, tudu chaja, do danga, got away than, joja than trotadi. Hai shalabai. Kaba anchi waya babe. Yakenga, mandali eba dandi, a bear me dosa jawaladu, luen ba dwadi mati. Say yai adama, me luen lene, see the bime pianedi. Bia yi ure saint tadalu, dege chudo adama. Ya ya ya, go yi ya, basule marega, the mule kareja, the venya, machina, lenja. Hai shalabai. Nabagwema, damn ya so nejado, me ya say, dagi da minu, the kojido, minamita dai danigale, karinda bin puyi, sada lulin pinne javala. Now by minaji yonu say, shimmy and look tola doka, bayene saya sago yudi. A puyi danga. Yakengalu o mahodo, jiji lene, dada ya ya pianedi. Chung ye so yale, tesa lundi, adanui gong la yadi. Como demagayado, tanzenui, gazuedi, sign the mari, me the mari bagasa, adan gong la yadi. Zako eat now bindre, de yon and deo, yo ya so yado, damyago, a mamatin yado yadi, ebre de myaga. Ha! De let dan gong yade, zada mari wala. Tesa longa, the jabit had done the yat had la mayade. Who chi ju jadi? To the lindi, a yaya do pian doi. Say jazaga, sajoma doi yo iso vime, a danya maro de gek of asha savia. Gonzo mena saying ya sabiro. Tesa longa, a dan gong, a dan on, a dan yari jibe. Ludo da muria, a dan chesema bottom, solo galu yad evia. Sadaga zatemaro, a dan gongzone, a dan amizonza bevia. Yendolin, gondolin retreaty, weep ya la doca, say yaga, do go do, joja, pojahu, I mean be like lady. Now by menaji, yon don't sing ale ajamaka, do namego, madu da da, yon don't sing, low like lady. Madu da da soro, ya yine, choza do damboli. Menami mea sing ale, yo yo mea sing bawama, o o dan she, mea sing piladi. The koji ale, grey walk coco, I mean beyond like thee. Say jaru, zaga salara, and robin, but a chai pedomi. Me this that song washing ama, poly ding a bee, she the hoop matingaja. Joja poja appear, a dang on in the renue, damaya, simaya, baymaya, somaya, the bilo o talagama, end up jujabu, the di ya jarodi. The shalomre, the kama, a puma kayabe, dumyare, pupo pojima, gogo la budoka, say jai miana. Pedwa taya mama diao, shaku shaganui piadi. Kong moma, a shay jong machi, dige kage, deo songe do, say ija diao, piusiamia shima we, yin don bando, the golong don nidi, a titi and gong option. Says sayarua bamia di jinya vale, kamia. End up you nagale, dainali nalube, pansa da bala. Say ija I lejama, seven lay do lady, the sasat don nidi. Lanje sago, gong mo yue taya de lo, wen le be mala do pujengo, miam miam pisong de jen labi. Menane de gua, zapwe longa, a dan gong de jongo, to the pin dijen loa. Janari ma biole yabare. Say ja, tamija go wajiwo, call kind lady. Go waji di, job yong napien, balai. Pusiari shima, go wajile, go shaji pinedi. Shim yabi me, the gari ga, down yong miao yong. She yao, and now yao, kabauchi, kabaucha. Kanga, genoa be shame yawarome. Genoa gongs on menasu we met. Zadamarine lay de vinine, the ure sabare. Saying jazama, mena ye gado ye, maquejabau. Aloha de vini, che hingo a dudu nejarabai. Bioyen bioyen me, say ija, the fibi ye ladi. Me de nido, save your lay dogo, miniga, set biodi. Zagab your light. Saving lay pa lai pian, a dui ladi, twelle ladi, la maika ladi. End up you nadi, be a yadu, yaw dwadi madi, say yai guba ma, qua dwa libi. Say aru di yare daima be. A dane lolo yare ludi dwe, a diga yanduaro, si febare. See dam yayen, a dan wenda de, a dan gada de. See o de sare kama, shu yu the gabura doma. O leve nye cantadalu, it did pinne no. The chance were a caro, Seattle Senaji Lejang ma chuejiji, Sharia tubing me pie biro. Suyara, about lamber edre.
ကိုပါကိုပြန်ရိုက်ချင်တဲ့စိတ်တွေပေါက်လာပါတယ်ဖြူစရာတယောက်ကစိတ်အကြပြောတာတွေကိုလိုက်မှတ်နေသည်မှတ်ပါစေစိတ်အကြဘယ်လိုမှရှိုးလို့ရှာနာမဖြစ်တော့ပါပြောစရာရှိတာဆက်ပြောသည်ကျွန်တော်ကကြွားတယ်တော့မထင်ပါနဲ့မဖြစ်ညစ်ရဲ့ဇက်ပါယုံမလားနေရာမရွေးပြစ်စံတဲ့ကြောင်ကျိုးကြောင်ရသည့်လိုက်ကနေရတဲ့ဇက်ပါဒီဘဝရဲ့အရာလဲစားလောက်ယုံနာရတဲ့ဇက်ပါဝင်ဝင်နေဆုံးမှရှိပါတယ်
ada lu kemien jauh tapi dah dah ni lo, jono lu wengun ni le poja zaga, belu lu biro siu papa di di doya mal eh, siyan si le si jori sana imam le, tu pi bayu si gong dah dah do si nenek ne lu pi do cie hein cie mau hein, ni zin lu cie apa le, zat maria uli cie gong mi, tapi nak ke mana cie pi bi banyak gua gua, gua ya mah den cia ya bi me, ada ni kau nara, ada ni luen nara do mama we. Jauja, puja ni dekwa. Zat apa lom, dan kau yang jeng jang aro, si papa di di, way masan nyalu bawa kamera. Ija gue, datang gue ya, sesat sekunye, januari la, tapi magazin. Tapi luya mena sen ija. Biaya doa ya, dada bahu do daga ma, along mandi. Bengu bisa ga, kaisen itu kui dekangu, taygalu nama beji ba, tu kui di, teh mana ini mea aw, kai bia walimi. Bengu bisa ga, jangan jangan do seni jago, na bagun we, lucu no kubaranga. Ha, yudo mena, yoyo mena mufu ya, luya mena ya, yane ni amale, walongu masen do biro, adu bebe so yana. Mea do apa no, du mea ma bebe, du masen ya, du bia bele si de, kai. Tapi luya mena ye, alai jaro le manusia buat, bayi dah mian mian ni jadi. Amin kakak pun, luya mena buat deka mian beli, seni jangan boga mian beli lo mian beli mana tu? Biaya dua yang terdah baga, semua yang lain dia. Zat malai, mada dia bayar mer, cula le kamaro, mada dia asalu, ada cidaru, mana cidaru, ti dua le luri nama o dongcha biro, jualong thoda de. Bayida gu soga rari, erari web bame. Pueji bayida ga, chudaga gu jaya di ne, sen yi jia gu sen bie dwa di. Bayida di, jangmati ge ngā, atoven miyo lenge jia yi. Tapen taiten sen yi jia, paanya ne, luten ji yang pita di gu, hoji makhe jia di. Hata noye bioya le, rong mutra ma pomandi hu, bioya mi ten di. Sakare ga, zaadi bia la do sen yi jia gu, pueji bayida ga, Dambulega poma ti dwa ya lewi. Puku po daimatawe mi jang piao gantrai ga mi rong miyok bedi. Tu bwe ga ngaji nganya ga mi bwe. Gantrai ga cha du maho. Se ija ga te so de shen so shen ya mi haju li ngabyo. Ngabyo bwe su ro se ija ro ga basho we yan naindi. Po mi jang pye mi ma chanda ra dambang ra bhe. Nganya we mi jang pye kwen shi lu da. Ngālā lūdā pēyā lēn, tāpēn lōkājī apāsē mēyāo bēc sī bēdā mī. Ima, ālū nātā, zātā mābīyāyīn mātādīyā jāyā mēlē. Jūbīyān dāyīnā mātādīyā sūlū, kāmiārū yādārīhū, sīkwāngwēbīyāo chēnyīn yāndāk bēbīrā, dūī kwekērā bē jāngē līmē. Kwekī mārā jūgā jūjāng dāngāng hē bīrā, līmā bāndāsvā Yuan xie wain ne yuan nao wain se ka miyao, si gong si de na gong ne jiao dung bie ge ba me. Bwe u niya ge de ga, yuan bie de ga, si yi jia gu o na lo na doa di. Yi miya ma yin no du ga, min na mi kan wen di gu, a lo ng a o jia di. Si yi jia gu ma bio da do, gu yuan da jien piti, gan trai ng a bio gu be, a bie de niya di. Di gong gu si mo den bie mi a sa, du ya ga a mu da ma ng a den gu, den bie lai da ga ma gao u me. Kadang ah, mungkin yang dah bermain di kongres saya, amian ini yang jadi leh le. Yuaran, lain yang amine sajid dah dekuk sini. Nampak dongeng jadi ti, tetapi segera do sajid dah pergi. Mula ga, tengah do yuaran amiaga, tetapi dua ye sajid dah naya niya yau dua jadi. Lula bayang sajid dah amu zampe, dah wen sejuk jadi. Lunge bayang amu
ซาจิได้ตื่นตันชินยีปะวินจินตายาเยดุตั่วอหมายชินยีปะเมนไซเปียวจินมะโกตาวินอยู่จาติเตยอลงเมตัญญีเล่ญีเนี่ยหลุช่าเนจาดอเลี้ยงอย่างซาจิได้เลโกสิ่งอีจากะนะบ้ากวนสกาผ่านเปียวยินตุยคว่ไลติกาเนเลยาซานาเดคายยาเดชอกจิรอซาจิได้เลตะคูตุยกะเดโกบาดาซาอุซาดันเนี่ยซงซงเล่นๆปะเมนปะม่วนเนี่ยเววเวซาซาเน ရွာကြတဲ့ဆောင်စာကြီးတိုင်လေးပါပဲ။ဒါနဲ့ငါပြောရနေတဲ့စင်စာကြီးတိုင်ကြောင့်ကြောက်ကစုံစမ်းခြင်းမိတယ်။နိုင်ရကဖွဲ့ဦးတော့အထူးပြောရမှာရှိပါဘူး။စိတ်ကောင်းစေတဲ့နာကောင်းရှိတဲ့တကယ်လူအဖိုးတန်တွေပါ။ဒါပေမဲ့လက်ရှိစာကြီးတိုင်အမှုဆောင်ဖွဲ့ဦးတော့နည်းနည်းပြောခြင်းပါတယ်။ဟုတ်ကဲ့အမိန့်ရှိပါလူရမင်းသားခမရ။လက်ရှိအမှုဆောင်ဖွဲ့ဟာစောက်ထင်းသိမ်းမှုညံဖြစ်နေစောက်
သူတို့လည်းအမှုဆောင်ဖြစ်တဲ့အလှည့်ပေးတဲ့နာပေါ့ဗျလူငယ်တွေပဲကိုသာကျွန်တော်ကပဲရှိနေလိုက်ပေးရတယ်ဟာဟာဟာရရတယ်ဗျပရိသတ်ကတခဲနဲ့ရည်သားဖြစ်တုံပြန်သည်စင်ကြီးခွေရဲခွေရဲမဟာကျန်စီကြီးဘူးပေါ်သလိုပေါ်သွားလေပြီယခုနာရကအဖွဲ့ကစာကြည့်လိုက်ကိုပြုတ်ထောင်တဲ့ငါလက်ရှိအမှုဆောင်အဖွဲ့ကတန့်ရှင်းရေးတာယာရေးများကိုထမ်းဆောင်ခဲ့ကြသည် အဲ့တဲ့ရွေရအတွေ့အကြုံရတာဝန်အဆင့်ဆင့်ယူခဲ့ခြင်းသာဖြစ်သည်ယနေ့လူငယ်များသည်အချိန်ခါကြာတော့ခါစာကြည့်လိုက်အမှုဆောင်များဖြစ်လာကြလိမ့်မည်ယနေ့အမှုဆောင်များသည်နာယကနေရာသို့ရောက်သွားကြလိမ့်မည်ဟာမင်းမင်းသားဘလို့လဲကွာငါပြောဇာကရာကောင်းကောင်းမကဘူးကိုလူဆဲဒီလူပုတ်ခတ်အသာယူလိုက်အယိုးယူလိုက်သွေးခွဲလိုက်ရန်တိုက်လိုက်နဲ့ဘလို့ကောင်းလဲကွာဟာဟာတပင်လူရမင်းသားပါဆိုနေကွာတလောက်တော့ရှိမ
ဆိုရင်ပြီးတာပဲမို့လားနှစ်ပါးခွင်ထဲမှာအသက်လွန်ရလိုက်သောစေအီကြီးစကားကိုပိယိတကလက်ခုမတီးဘဲနောက်ဆုံးရတွင်တိမခဏနိုင်သောရွာလူငယ်များကဆိုင်းခပြလေးတစ်ခုရှာ၍စေအီကြီးဘွယ်ကနေတွင်အစောကြီးရောက်နေသည်ဘွယ်မထွက်မီကလိန်ပလီပလာစေအီကြီးတခြင်းကိုမြိုင်မြိုင်ဆိုင်ဆိုင်ဆိုကြတီးကြသည်ထို့ပိယိတကထို့တခြင်းကိုသဘောကျလာသဖြင့်လက်ခုပ်လက်ဝါးတီးကရှိကြသည်လူရဲမင်းသားစေအီကြီးရမ်းမုံမိကြ
ောင်ထားသည်ကိုဇသမားများမြင်ရရသည်ဘုစဒါပါစာများကိုဖတ်၍ဇသမားများပွဲကြနေစဉ်စိတ်ကြာရောက်လာသည်စာကိုဖတ်ကြည့်ပြီးတပင်လူရမင်းသားမျက်လုံးပြူစွာသည်နှုတ်ခမ်းများမှဆေးပင်လိုက်တူလေးဖုတ်ခနဲပြုတ်ကျသွားသည်ဘုစဒါကြီးတွင်အေယာမစလုံးကြီးများနှင့်ရေးထားသည်က
ကိုဖိုးစိန်ဦးစိန်ကတော့ပြုစုပြောထောင်ခဲ့တော့တပင်လမ်းရောက်ကိုပုံပြပန်းပြဖြစ်အောင်ဖြည့်စည်းခဲ့သည့်အတွက်စိန်ဤကြာတပင်လမ်းတရက်ဘွယ်ကိုတညီတညွတ်ထဲပေးအပ်လိုက်ပါကြောင့်ခွီးဒွတ်ဒွတ်ဒွတ်ဤကြာခွီး သတ်သွေးပြက်ချင်းဆက်ဆရာရှိပါသလားခင်ဗျာဟုတ်ကဲ့ရှိပါတယ်ရှိပါတယ်ကြွကြပါအတန်ကြားလိုက်သည်နဲ့ပင်ပွဲငါပဲဆိုတာစိတ်ဤကြာတန့်ငနဲ့သိလိုက်သည်အတွေ့အကြုံကတင်သည်ဆိုတာဒါမျိုးကိုပြောတာပါလူတွေကငါးယောက်ဖြစ်သည်အားလုံးမျက်နှာသစ်တွေကြီးဝိထာသောပုံတွေမြင်ရုံဖြင့်ပင်တောသားတွေမှသိတာသည် ဧကနမြမပီတနေရာကဖျားပွဲကျင်းပမိအကျိုးဆောင်ပုံကိုယ်တွေပဲဒီနေရာတောင်ဥက္ကလာမှာဇက်ကြောက်ချနေရတာကြာပြီသူများဇက်တွေအသီးသီးခြေသွက်နေကြစဉ်စင်ဤကြာဤဇက်မှာတင်းမြင်ချက်၍အငိမ့်သားထိုင်နေရသည်နာမည်ကျော်ကြားလူကြိုက်များတဲ့ဇက်ဆိုတာဒီလိုပဲပေါ့မြမပီဇက်လောကမှာစင်ဤကြာတယောက်ရှိမှရှိသေးရဲ့လားဇက်မကပဲစိုက်ကားများနင်းနေပြီလားဟု လူတွေမေ့ရောက်နေကြခြင်းတွင်မှဤတော်သားငါးယောက်ကစိုက်စိုက်မြိုင်မြိုင်အိမ်နိုင်ရာရောက်ပွဲငါးယောက်လာသည်လူအစ်စ်တွင်မှဟုတ်ကြပါလေသာစင်ဤကြာဤဇက်ဒုက္ခရောက်နေသည်ကိုသိ၍တရားမင်းကြီးကနတ်သားငါးပါးကိုလူရောင်ဖန်ဆင်းပြီးဇက်ငါးလွှတ်လိုက်တာလေမြန်လားထိုင်ကြပါခင်ဗျာအခါကြီးများလဲသုံးဆောင်ကြပါစင်ဤကြာဆိုတာကျွန်တော်ပါပဲနောက်ကြီးတို့က သူတို့ငါးယောက်ဒီအိမ်ကောင်းရင်ကမှာရှိုးတို့ရှာနဲ့အမှုရာဖြင့်ဝင်းထိုင်ကြသည်စင်ဤကြာဤတိန်လုံးမှာဇက်ပစ္စည်းတွေနဲ့ရှုပ်ပွားနေသည်နောက်ပိုင်းမင်းသားကြီးရောင်တုံးစိန်ကင်သောတန်လျက်မှာအခန်းထောင်တွင်တပြက်စီးနဲ့တူထောင်လျက်သားရှိနေသည်အဲရောင်တုံးမင်းသားနဲ့မိတ်ဆွေကြီးကိုဇက်ဆရာမှသိပါတယ်ဆေးပြင်းလေးကိုလက်ရညှက်ထားတယ်ဆိုတော့စင်ဤကြာဆိုတာပိုးသေးကြသွားတာပေါ့ ကျွန်တော်တို့ကနထုတ်ပလူရွာဖျားပွဲအကျိုးဆောင်ပုံကိုယ်တွေပါဇက်ဆရာတို့ဇက်ကိုသုံးည၅ဘွေရံအတွက်လာရောက်ကြခြင်းဖြစ်ပါတယ်ငါးယောက်ထဲမှလူကြီးအလဲဆုံးဟုယူဆရသောအသားမဲမဲပူပူဝါဝါကပြောသည်စကားပြောရင်မှအတိတ်ပဲမရှိပဲတဟဲဟဲရဲနေသည်သူရဲလိုက်တော့အာကရင်းကကောင်းချင်းငှချေအောင်သွားမဲမဲကြီးတွေပေါ်ပေါ်သွားသည်ဟုတ်ကဲ့ခင်ဗျဖျားပွဲဆိုတော့လေတအားခဲပြီးတော့လာကြတာပေါ့ ကုသိုလ်ရေးဖြစ်နေတော့ကျွန်တော်တို့ကလည်းအလှပတဲ့အနေနဲ့ဇာကြီးကိုလျှော့ယူပါမယ်။ဒါပြင်ဇက်ကဟိုမှာရှိနေသမျှကာသည်ဖြစ်စေမကာသည်ဖြစ်စေနောင်ကြီးတို့ရွာကစားရေးတောင်ရေးတာဝန်ယူရပါမယ်။ဆေးလိတ်၊ကွန်ဆေး၊လက်ဖက်၊ထညက်၊ကြံတကာအစားရှိသဖြင့်ပေါ်ဗျာ။စိတ်ချပါစိတ်ချပါ။ထညက်ကြံတကာသာမကကြိုက်တတ်ရင်ထမ်းရီကပါရပါသေးမယ်။အမှန်တော့စေဤကြာကဇာကြီးကိုလျှော့ယူကာထမင်းဟင်း
ထမင်းဟင်းစရိတ်ဤတဝက်ပင်မရှိဇတ်သမားလဲတယ်ဆိုတာဒါမျိုးကိုပြောတာပါစကားဖြင့်ခြိထားလိုက်ပုံလေးကလည်းဘလောက်ပညာသားပါတယ်လဲဇတ်ဟိုမှာရှိနေသမျှကသည်ဖြစ်စေမကသည်ဖြစ်စေတဲ့ဇတ်ဖွဲ့သားတရားကျော်ဤနေ့စဉ်စားတော့တဲ့ကိုနထုတ်ဘလို့ကကုံယုံခံမေတော့ဒါဆိုကာယံသိညာပါပြီကျွန်တော်တို့ကိုခွင့်ပြုအောင်တကူလာသား9ရက်နေမှာပွဲဝင်ပါမယ်စောစောရောက်အောင်သာကြွားခဲ့ကြပါစိတ်ချဗျာစိတ်ချတကူလာဆန့်ဆန့်ညင်ကိုရောက်လာမှာပါခဗျာစိတ်ကြမှာသူ့အတွေးနဲ့သူပျော်ပြီးကြံခဲ့သည်နထုတ်ဘလို့အကျိုးဆောင်များကလည်းသူတို့အတွေးနဲ့သူတို့ပျော်ပြီးပြန်သွားကြသည်အခြားဇက်ပေါင်းစုံလှဲ့လဲငှားခဲ့ရပြီနထုတ်ဘလို့ဆိုသည်နဲ့တခါတည်းဟင်သွားကြသည်ရွှေပုံပိ့၍တောင်မလိုက်ဟုခက်ပြက်ပြက်ပြောကြသည်စိတ်ကြဆိုသောပေါ်တော်တော်မင်းသားတယောက်သာရှော့ရှော့ရှူရှူဖြင့်လက်ခံသည်နထုတ်ဘလို့သည်အလွန်ပင်မြေကျန်းလူကျန်းသဖြင့်ဇက်တိုင်းလန့်ရသည်ကိုသူမသိသည်ဇက်ရှောင်ရွာဖြစ်နေသည်ကိုသူမသိသည်မသိ၍သာလက်ခံလိုက်ခြင်းဖြစ်သည်ကိစ္စမရှိပါမကြခင်သိရပါတော့မည်စင်ရဆိုတာဟိုရောင်တုံးနဲ့အဖိုးကြီးဖြစ်ရမယ်ကွာ။ရွာကိုဇက်ရောက်စမော်တော်ပေါ်မှာဇက်တစ်တာတွေချနေစဉ်နထုတ်ဘလူကပညာပြပါပြီ။ရောင်တုံးစိန်ကိုစင်ဤကြတဲ့တိတာမြင်တာပါလေတက်တက်လှောင်ပြောင်ခြင်းသာဖြစ်ပါသည်။
long beyond the rega, nenge yue yue, natchi dwelong ni maho, lao lao la la, ka la da ji dwe. Ha, minamia le bing like a wa. Abia jong na ni ma la mayad. Bing yad at him a maya le medi. Abia jong go jedi tat at dime. Ewa, segu yad don tong tat ama, do do that sign wa ome. Bea mia bing mia chow de soup qua la mama di da. The cogito, mia say no le, sake the gal pija yabi. Luciano go badangaro, Padugo ma yemasai. A yat yi yi ma mapin, Wadova ma, when you are the same laddie. A yat gong ma long laddies with a dear yam yuqua. They are not being gong lame, piling a bacha ma drada gaida agua. Luciano go budo le, a bio sumelo. Dilo jabumu de le, noza quater, techa down, yadi who. Janyan Pama Pyong Long Yadi. Say Gama, Sabi Siri Bong Tayen, Sadamamia Say Bay Nijade, Tangene, Dan Yida Dam Bola Lady. Ha? Padaleha, Padale Badale. Galidioga, Bengu Gene Bob, you are 12 years old. Say Ija, Dog the Chet, Bimia Colla Say, Rada Dioga, Walumbia Gugai, and Nayo Ladi. Hey, Padulewa Dog Hoda. Nayemi madam. That diga say ija, a danye ni layadi. You are that yoga. Lava choosing ya, queen a pet guy mini zamane. Yo yin, Walumbia ne doda go mago, a dense way called doadi. Yerena do mago, my mejane, and he again got hari nana yoga, dinyaro, wejama dejare. Now by minaji, yon don't sing ah, does that long o lele that he be thee. Do the begging abe, said the mamma, ma, then I in the mia, mother mia, your pat ni jababi. Yanni rai mule she dong a biobe, to nepo, payaman diaman di danidi. Masala say itama, say badio, naga, arahan arahan who say nay. Wega, palabu epsidi, Zakongu, leguene drin saltadi. Be the ga, see the lama mine, jebia maja, what work where? Dodo, but when Maja the Aga, Wagger near Namiatre, Kelo mea bone tajembe. Who madabo, di madabo, Suzu bow, a bone gaze or shitty. Mingla yema, my nile. A bureau net than Bizine, well emma, all than we jayadi. Paddy soon it alle, day day. A bureau gama day pair, says Sudoka, says a modo, carry jaladi. A bureau gangu, the bind down lane, yap yelayadi. Chipure, omalwebu, you nine. Say jay is the shooter dog, or yabiani. Paddy legua, chipuzura, do ya by chipu, biorala. By chipu, am you, what men are you? Say jale, said the hugo, dolo dalampi, yalayabiani. The guye re caro, sit around way and carre, then yan la co. Menaji yon don't say, the gula boy surole, or yara babe. Daga, say yon men so be da ye de, dear yanet de that dog, twin e jabi. Pa solo mamma, pa galo mamma. Ogani, or the own yanedi. Gongonji yaba kamia, Zadamari, a lolo lo meawa. Yai, Jews on the Oga, Simo Devi, Mita Yakandi. Wenga Larunga, Meme Wawa, Bogu, and Pity. Tugule, Be the Gam Malida. Nibong, Gong on Majiang, Jodua Zadama Gong were dead hanging Nilula. A lolo mealem alone, Natubaluga, Pamadele, Mani Gonsa Dome. Who, O Yadi? Gary Jalaro, a Jews on Le, Jumba Song Nainobe, Simoga, Sim Piadi. Midari, they say, Bwamia Walu, don't have you, don't have you. Gogiko, Gogiko. Say ya in a batrane then, Wagan lema, ne than jayadi. Nega, bow me a nether pier, than yawn ye twaladi. Don't have you, don't have you. Gogiko, Gogiko who, ne yawna, than yawn like baby. Yo, nezai, Kamado ware, Mamma Fene, Bodome. Go baranga, a dilulu, a bianulu, lan yido, nesiaga, madatai. Palo do malaria. Modegua, modegua. Who, the gigine, mo biabiani. Nejon the mama, toching us ivy, biamatino.
ပေးတကကိုသားနေကြီးမှုတ်တာမှုတ်မှုတ်တာမှုတ်ဟုလက်ခုတ်ဝိုင်းဒီပေးကြသည်စိတ်ကြီးကြဒုက္ခရောက်ပါပြီတခြင်းတပုတ်ဆိုမဲ့ဆိုလို့စလိုက်တိုင်းနေကတော်တော့တော်တော့ဟုပြီးပြီးသားသားမှုတ်၍ဒါမြစ်သည်စိတ်ကြီးကြမတော်ဘဲဆက်ဆိုတော့ခါမင်းမေမင်းနမစသည်ဖြင့်နေဖြင့်စေသည်နေကလည်းအာကနဲ့တခြင်းမှုတ်လင်သာကြောင်းသည်ဆဲတာကြတော့မကြောင်း ပဇက်နဲ့ဆဲနေတယ်လို့ပြီးပြီးသားသားပင်ထွက်လာသည်စိတ်ကြီးကလည်းဘာရမလဲမြမပြည့်ရရလှဲ့လာတဲ့အမာခံစက်သမားပဲနဲနဲ့ဆဲနေသည်ကြားကဆက်ဆိုမိဟုပဇက်ဟားလိုက်စင်ဟုငဲတန်းပါအောင်အော်လိုက်တော့အတန်ကြီးထွက်ပေါ်လာသည်ကာလာသားတတိုက်သည်ကျိုးချီထားသောခွေးကိုဒုတ်နဲ့ပိတ်ရိုက်လိုက်တာပါလားပွဲကြည့်တာလူကြီးမကြည့်ပဲ ခွေးကိုပါကြိုးချီ၍ပွဲကင်းနဲ့ခေါ်လာသည်စေအီကြပဇက်ဟားလိုက်တိုင်းခွေးကိုရိုက်ရိုက်ပေးနေတော့ဂိန်းအီကြပွဲကရာတိုင်းမှာအပြူကျော်တွေကဂိန်းဂိန်းဂိန်းပန်းစည်းတွေချိုဂိန်းတွေလက်ဆောင်ပနာတွေဂိန်းမလို့သွားပါပြီတခြင်းတန်တဲ့ဂိန်းသာရောထွေးကုန်သည်စေအီကြကဂိန်းအီကြဖြစ်အပြူကျော်တွေကဂိန်းဂိန်းဂိန်းတွေဖြစ်ကုန်သည်ခွေးသာနဲ့အတူနှဲကြောင်သာကလည်းတကော်ကော်ဝင်လုံနေသည် အတန်းတွေအကုန်ရောမှုန်နေသဖြင့်ဇက်ခုံမနေဂျာဟာဂျူလီငပြော့ကခင်ဗျားတို့မိသားဖာသားပြီးပြီးစီကန်းရှိရှိကြည့်ကြပါအဲ့ဒီလိုနှောက်ရက်နေတော့ဇက်ကတော်ရရပါလိမ့်မယ်ဟုခမ့်မိုက်မိုက်ထွက်ကြင်တော့မှပို့ဆိုးကုန်သည်စောစောကနှဲ့ဖြင်သာဆဲသည်ယခုတော့တပွဲလုံးပါဇက်နဲ့ဝိုင်းဆဲကြကဇက်ခုံမော်သူဂဲမိုးရွာချသည်မိလုံးနေကွဲမိเจ้าနေကွဲဇက်သမားချို့ခေါင်းနေကွဲက ညတော့ဝယ်မကျိုးခင်ဇန်နာလိုက်ရသည်စေအီကြတော့အရှောင်မြန်မေလို့တို့တိုင်ရောင်နှုံးကိုခဲမှန်ကဆပင်တွေပြေကြပြီမျက်နာပေါ်သို့ဖိုးယူဖားရဖြစ်သွားရသည်အတွင်းထဲကိုဝင်ပြေးပေလို့သာခေါင်းမပေါက်ချင်းဖြစ်ပေသည်သုံးညကားမိပွဲမှာတညနဲ့နေကုန်းချုပ်သွားသည်အကျိုးဆောင်များကဟိုနောက်ညတွေဆက်ကပါဗျကျွန်တော်တို့တာဝန်ယူပါတယ်အဲ့ဒီလိုမဖြစ်စေရတော့ပါဘူး ဟုအာမခံရသည့်တိုင်စေအီကြလန့်သွားပါပြီမြမပြည်တွင်တထုပ်ပလုကဲ့သို့မြေကျန်းလူကျန်းသောပွဲခွင်များများများမရှိသည့်တိုင်တကွယ်စနှစ်ခွင်စတော့ရှိကြပါသည်ပရိသတ်မှာပွဲကြီးဖို့လာကြသည်မဟုတ်ပွဲဖြတ်ဖို့လာကြခြင်းပင်ဖြစ်ပါသည်ပွဲပြတ်သွားရင်သူတို့ဝမ်းသာကြသည်ဘယ်ဆက်တုံးကသူတို့နှိပ်စက်လိုက်လို့ဘလို့ပြေးရတာကွာဟုဂုံယူစကားပြောတတ်ကြသည်လူတွေသွေးပြတ်သလို ဇက်တွေလဲသွေးပြက်ဖူးကြပါသည်စိန်အီကြကနောက်တစ်ခါကြောက်ပါပေါ့နထုတ်ပလို့ဆိုရလောက်အောင်နထုတ်ပလို့ရွာတွင်ဇက်ပြက်ခဲ့လေသည်တကားအီကြကွေ 1988 ခုနှစ်မေလတပင်မဂ္ဂဇင်လင်းရင်ပြီးရောဇက်တော်ကြီးဟောဒလာစိန်အီကြရဲ့ တခေါကြီးကမေးသည်ဘယ်နဲ့ပြောပါလဲခေဟောင်းအနှစ်20စတီဒီယိုတစ်ချင်းမျိုးစုံ29ဘုတ်တီတီကိုမရတမနာတန်းနားစတော့ဆိုခဲ့ရတာပဲမောသမားယင်ထဲမှာတလက်လက်နေအောင်ကိုမောသည်အသက်ပင်ဘဲကထွက်ရမှမသိအောင်မောသည်သို့တော်ခေါင်းဆောင်မင်းသားဖြစ်နေတော့အစဉ်ပြေအောင်ပင်ကြည့်ပြောလိုက်ရသည်မောတော့မောတာပေါ့ဒါပေမဲ့ဟောဟဲဟောဟဲ မြမဇသပင်စင်မြင့်တွင်စတိတ်ရှုဆိုသောအကုသိုလ်ထုတ်ကြီးကိုဘဲသေးခြင်းသို့ကစတင်ထွင်ခဲ့သည်မသိအခုတော့အကုသိုလ်ထုတ်ကြီးကတနေ့တခြားကြီးကြီးလာကမြို့တွယ်ထားသလိုဖယ်မရခွာမရဖြစ်နေသည်ညာဦးချိန်ကောင်းတွေကိုစုပ်မျိုးစားတောက်သည်တေးသန္တာပဲခေါ်ခေါ်စတိတ်ရှုပဲခေါ်ခေါ်ဤဘာမှမသိသောခက်ကြောင်ကြောင်အလုပ်ကအချိန်ကုန်လာသည်ကအမှန်ပဲဇသမားအာနဲ့ဘလို့မှမအပ်ဆက်သောခေတ်ပေါ်တဲ့ခြ
Naru, Yahoo Yahoo, Delisa Odanego, Janya, Janya Te Beyadi. Said they show so Rajigo, Muse Chagado, the Ben Apchakong, Maya Yang Sundambi, Nayen Bayango, Pibi Jemuda, Kaunodi. Chain Belashi Dabilahe. The Gauni Nevi Zazia. Where to now Jaya the Ate, said they show so Dom Gong Suyaga, Yoshi and the weather Jojo Chain Nego, Wamu Sadau Dwabayola. Piazza Tradohe,
kanzi gama ni ne, na baba wo chen ya ma jame ni ume, tongzan dai kongbyan jo rabi kaja. Zin yi jia yi biaza dwe ma, a long di adina dana gan tai ta do, ko ya ba bisi dwe ji pipa di. Wittu ga ko yi, yow bia ga ko yi, yow shen ga ko yi, zet za chen ga ko yi. Biaza hu so me za, ko ya ba bisi miu zong bia we hu za, so bo gong ma ro di. Biaza na me wo le ji ba o, dudiya yue yi, dadiya che ma, sato ta sui yi de. Ba biyo lu biyo ma dao ma di de na me, yi le le u jau nyau na me. Zalang a le yi le le u jau nyau ma be. Yi zalang duen se yi ja ga, a ko yo nyi yo, za yo na yo kwe yue, na ku kwe te yo song di. De yo te da gu de dao, a dong ja on te yo ma song nai na, na ku na yo su ro, ga yin shou gong di. A ku ga ubari bedo da, nyi ga du sarai da ma. Nyi du sarai da ma ga, ya zwe mu pa biao yi de ya ri ho lu ho. Tu a le ma nai ma nem pien shou gong da lu, pa yi da dwe ma le, u ja ba cha le gong di. A ku a gu pia lai, a ku nyi pia lai su ro, biao ya mi za ga ri, yo tui gong ye me. Tu do do ba de di, kung bian jo la ka da pien, du di ya yue yi, da di ya che ma, sa do ta a sui a gong za bia da ji, miya miya bi dwa be lu. Ma bi lien, se yi ja yo pa yi da ba, gong mu gong no se ya wittu ka ji go, se ka ni ya o mi. Adi biaza do kou ta lai ma ten e, daka daka gong shuk, ya yin da da li yau li me. Da de a chen ji da? Dou na yi tu ro me za se ya. Hai sha la ba yi, a chen ma ne ro ba la. Nya u bai nga sa de shu ne se ke da miya, sa yue dan ka ni ya di. Se yi ja sen za ya bi. Na ba wo a chen swe ka bi, mo lin la ya ma la. Da ma ma ho, na ba wo da bo lao be ka bi, nao bai za go, a phit law thae ywe lin ya ma la myo le ga nge di lan ban sat twae khae ywe khaw di payitat thae twin lu ji payitat twi a taw mya mya pa ni di kala deita a chin ni ya naw pai sat ko ma ka lo ma phit daw ka ka si 60 ta khwe da na ba kwin me myu myu twae twae ne mya mya ka pi lo naw pai sat ka me min thami twi ta kho ru mi yat do ma sala ru nyi ru ti yaw ko da pou lou ma ni daw ne nga ne du tan myan thong bouk so thong jaw ka pi lo na ba dai me a chein ma shi daw chu du ha re ya yo ba lo ma le thai ni ya ma la lu shin no ko ba dan ne ko pu du do ga me di kham ya du ga do taw long ti yaw ta long si law so do bi gwin she yu de sai she ji de lou ma ni ja ne lo naw pai ma thwat bu so yin no pa yi tat ga pyatana tet nai ne a chein ma shi daw do phyin na ba gwin ga le mi ga mat ta phyin pi twa di Now by dwe se yi ja ga lo chen na lo ja yan da zat lo ngu kin lo khwen pe lai di tu ga zat khon naw bai ma phwe wain twin mo lin thi phin jauk cha do mi wai ga le kaung la di ma houp ba la pya zat di wai ma a ti thama rwe sai wai ni ma ywa da lat thauk ywa da rwe lu song tat song yauk goun ya bi sai wai ni ko da bae ta mi rwe ne pyet tha ga di a phit lo do tu lo le di da ja da be ka swae di pisi dai nwe than zen nwe thamin chet rwe စင်ကြီးကြီးဇမဖိုးကားခြင်းမှန်သမျှတစ်စခန်းထကြတော်သည်မိဆက်သမားကမိကအဖွေသားနှင့်စောင်းပိုက်ထွက်လာ၏စောင်းကိုတီးအောင်ပြုကာဆင်ွေလာသောမန္တန်ကိုရွတ်သည်ပရိသတ်ကဥဒေနာဇက်ပဲဟုထင်၍ကြည်နေကြသည်ဆင်ထွက်မလာပဲမစီမဆိုင်မိချောင်းထွက်လာသည်မိချောင်းလှုပ်တာကထန်းစင်သမားတယောက်သူကတញင်ကျောင်းကခင်လွန်းစီသွားမိမင်းနန္ဒာမင်းသားလေးကိုကျောပေါ်တင်၍ပို့ပေးရမည်ဟုပြောသည်ဥဒေနာဇမသည်အလိုလိုအော်တော်ငုတ်တုတ်ဖြင့်ရှင်မွေးလုံးမင်းနန္ဒာဇက်ဖြစ်သွားပြန်သည်ရာတော့ရဲ့အလဲမာလေးငါပြောမယ်ရွှေရှင်ဘရင်ရဲ့ဟိုက်ရှာလဘကြီးသမင်းကျက်ကိုဝါကြီးကချင်းဖဝေးလုပ်ပြီးထွက်လာပြန်ပါရောလားရှင်မွေးလုံးမင်းနန္ဒာဇက်မှချက်ချင်းပင်ချင်းဖဝေးဇက်ဖြစ်သွားပြန်သည်ဖဝေးကိုပါကြီးတပေါက်မှမဝင်သောငိုချင်းကိုဆိုင်းကမြောက်ဆိုင်တီးပေသည်ကိုဝါကြီးကမြောက်ကကလေ၏ဟာဘာတွေလျှောက်ကနေရတာလဲဥပေါက်ချီပဲဟာဥပေါက်ယုံနဲ့မကဘူးဗျဥကင်စာပါဖြစ်တာပရိသတ်တွေစိတ်ညက်ကုန်ကြပြီအရေးတဲမှာယုံနောက်ပေါက်ဆောင်ကြောက်ယူကလည်းတမျိုးနောက်ပိုင်းဆက်ကင်းလွတ်ခွင့်ပေးထားသည်ကိုအခွင့်ကောင်းယူ၍ကြံစစ်သားထွက်လာသည်လှမ်းပြမမတဲ့ကြံစစ်သားတဲ့ဟေး
Sainga, dain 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 hu, a light them mong bau, lope lady. Lambia mamabu so be, let her tie you, Kailu, tada and gago, goyo gaya gadi. The gay gadi lure, pewai ma me one then, poka jen za yure, tea shallow yen, ayon jen wadi. Molin mi so raw, boile bivi bo. Zasiana do yen a hey. Arigon and mamma do ya mafima. Pamela Erigo. Hi Shalabai, where be dole, miga matevala? The chows and niva, poli deo, pewaina yau ladi. And Genova Kamia, Kisau, a meshiro muva. A meshiwadi, a mashiwadi, tadangwa. Niba de Zaragari, a podana di gama la madre. Menu no way a pana wile. Zato musonga, who an ene dia nene logare. Send a mugendo no baila. A poli ma, doba the law, say jagado, e si debe. Sebian legale wo pae, peta cha sami, a poji wo shem yadi. Now buying wo genodua magara jabi ya, piazza natone mole, ediluwe lo la yara. Dima, magama pia gama pia me, suradilo. Now buying gara uro, gelo quen bilai bari. Satea bedumusu, gajene ludega, gajena ga, biojena bio, the main wo lo bitara. Miamia mole, bida belle, genodu now buying a. Lin be your now by my body. Ijagui, the tongue we are shits a gune, Zulaina, the Ben Magazine. Video Leo, Songti Nasen Bigger at Dre, Messi Miago, two way Jesu Den Shiba de Kamia, Alome, Gosain de Pia, Jama Chandaro Mujaba de Kamia.